အားလုံးပဲမင်္ဂလာပါရှင်မမဆောင်တို့ရဲ့ဂျက်စီကာထွန်းတောက်ပေါ့နော်လိုက်လေးစပါပြီချစ်တို့တွေแชร์ပေးပါအောင်แชร์ပေးတဲ့သူတွေကိုမမဆောင်တို့ရဲ့ဒီမှာဘောစီရလေးစပယ်ရှယ်ကန်ဆန်မဲတွေပေးမှာပါကဲแชร์ပေးကြအောင်ပါအောင်ရှင်ဟယ်လိုလိုဟဲပါဟယ်လိုမင်္ဂလာပါဟယ်လိုဟယ်လိုမင်္ဂလာပါနောက်ပိုင်းကျရင်ဟိုမင်းသမီးတော်နှိုင်းရှင်မြင့်မုံနဲ့လည်း live လေးတွေ့မယ်ပေါ့နော်အဲ့တော့ဟုတ်ကဲ့ပါ share ပေးကြပါဘောဟုတ် hello hello ဟိုပါမမဆောင်အောင်ကြတော့ဈေးရောင်းနေကြမဟုတ်တော့လေအဲ့တော့ချစ်တို့ဟိုပါနော်အားပေးကြပါလို့အခုမင်းသမီးကျော်လေးလည်းဝန်ရံပေးနေကြတယ်ပေါ့နော်အဲ့တော့အားလုံးအရန်ချစ်တယ်လို့ I love you all you love I all ပါhello hello ကဲနောက်ပိုင်းကျရင်မင်းသမီးကျော်နိုင်ရှင်မင်းမို့လို့နဲ့လည်းတွင်ဖို့ရှိပါတယ် hello hello ရှယ်ပေးတဲ့သူတွေကိုမမဆောင်တော့ cancel မဲ့ဖောက်ပေးမယ်နော် hello Jessica ဒီဘက်ကို comment ပေးပေးပါအမထောက်ပေးမလို့ပင်ထောက်ပေးလို့လေ hello ပေးတဲ့မင်္ဂလာပါ I love you all you love fine all hello မမဆောင်လာပြီတဲ့လာပါပြီမင်္ဂလာပါhello hello แชร์ไปอ่ะนะแชร์ไปให้ตัวริโอแกซัมแม้ไปมั้ยเนาะเอามามานายရှင်แกน้าปัญญาเองโนมินทมีจอนายရှင်มีหมู่เนี่ยแหละล้วนพูดชื่อบาเลยโหลเออมะม่าสาวหาสิโหอ่ะปอนเนาะย้อมนี่จ้าไม่ออกดอกนี่เออแชร์ไปให้ตัวริโอมะม่าสาวอายายเว้ยจิซุติมาเลยโหลเอ้วีบายซะพี่เนาะเอ้จิซุเนาะมะม่าสาวนี่ลาบี้เด้นายရှင်เนี่ยนายရှင်นายရှင်ဒီဘက်မှာကိုခလုံးလာရောက်ရဲ့လားမင်းမလို့ပြရမှာမမတော်ဟယ်လိုဘယ်ဟာလင်းချာမှာမဟုတ်တာဘုတ်ပြီးမလို့မနိုင်ချင်နေမှာပဲချက်ကြည့်လိုက်ဟယ်လိုရှယ်ပေးရသူတွေကိုကန်ဆယ်မဲ့ပေးမယ်နော်ဟာဒီမှာဝင်နေဒီဘက်ငိမ့်မြတ်သူဘက်မှာလည်းမမဆောင်တယ်ဟုတ်ကဲ့ပါကိုကိုမောင်ဟုတ်မင်္ဂလာပါရှင်ရှယ်ပေးအောင်ရှင်ရှယ်ပေးရသူတွေကိုကန်ဆယ်မဲ့ပေးမယ်နော်နိုင်ရှင်နိုင်ရှင်နဲ့တူတူတရက်လောက်ရအောင်ချင်လို့လေဟယ်လိုလိုဟဲပါhello မင်္ဂလာပါလူဟဲပါအပေါ်မှာလည်းမမဆောင်လင်းချထားရနော်အားလုံးပဲမင်္ဂလာပါကန်ဆယ်မဲ့ရင်ဖောက်ပေးမယ်နော်ချစ်တို့ဒီမှာမင်းသမီးကျော်နိုင်ရှင်မင်းမို့လဲကြည်နေရယ်ရှယ်ပြရကျေးဇူးပါချစ်ဆောင်ရင်ဟုတ်တယ်ဟုတ်တယ်မမဆောင်နဲ့လွှင့်မယ်နိုင်ရှင်ဟာဟုတ်လွှင့်ကြမယ်နော်ချစ်ဆောင်ရင်ဟုတ်ကဲ့ပါချစ်ဆောင်ရင်ကိုကဟိုပါလေနိုင်ရှင်နဲ့လွှင့်ချင်တာဒါပေမဲ့ရက်ရွှေလို့မရဘူးပြင်းနေတယ်ပထမမမဆောင်ကလေဟိုရက်ရွှေ့ကျင်တာလေရက်ရွှေ့ကျင်တာနိုင်ရင်လည်းလွှင့်မလို့ရက်ရွှေ့ကျင်တာကိုချစ်ကအဲ့ဒီရက်ကဟိုဘယ်လိုပြောမလဲသူကပြစ်တရားနေတွေပါကြီးထားတာလေပြစ်တရားလေးနည်းနည်းအဲ့ဒါနဲ့ကိုကပြန်လာပထမတော့ကကြာနိုင်ရင်လည်းလွှင့်မို့ဆိုတော့ရက်တွေကိုလည်းစုံနေပါတော့ဟုတ်ကဲ့ပါပန်းလေးဟုတ်မင်္ဂလာပါဟုတ်အဘွားပါပန်းလေးနီလာအေးဟုတ်ခဏနော်ခဏထားရဟိုဟာဖြစ်နေပန်းလေးဟုတ်မင်္ဂလာပါ hello hello အဲ့တော့ share ပေးရသူတွေကိုကန်ဆယ်မဲ့ပေးမယ်နော်ဟုတ်မင်္ဂလာပါ Jessica ဒီမှာလေးနှိုင်းရှင်းမြင့်ခဏလေးနော်အကိုညီမြသူပြန်လာကြည့်ထားပေးလိုက်ဒီဘက်မှာလင့်လည်းခြာပေးပြီ hello hello မင်္ဂလာပါဒီဘက်မှာ Jessica အရင်ထောက်လိုက်မယ်နော် hello hello share ပေးကြအောင်ရှင် share ပေးရသူတွေကစာမဲ့ပေးမယ်နော်ဟုတ်ကဲ့ပါ hello မင်္ဂလာပါဒါလားဟိုမမဆောင်မမဆောင်ပေးမမဆောင်ကမမဆောင်ပါလေတချင်းပွင့်ပြီးတော့အရင်စားရတယ်ဟုတ်ဟုတ်အထောက်နေကိုခဏလေးဟိုဟာတချင်းပွင့်လိုက်အောင်လေเดี๋ยวติบิซาวอ่ะแล้วไลท์ติ้งไม่รู้จนญาไปย้ายล่ะพี่ขนาดนี้เนาะตะชิ้นพ่นไปได้มั้ยไลท์ไม่กลางไลท์ไม่กลางโหลีโมโก
ုတ်ကြောက်ရောက်ဆုံးတပူးလက်ဆောင်ပေးမယ်ဟောလက်ဆုပ်လုပ်လို့ရအောင်လေဟုတ်မိုက်တယ်နော်ဘလားလောက်ပြရမလားဒါမှမဟုတ်ပါလေ3လေး3လေးဟုတ်လားဟိုပါလေ300နဲ့900ကြားရေးလိုက်300နဲ့900ကြားရေးပြီเนาะตุ๊ตุ๊อ่ะเห็นคุณอ่ะขอเห็นคุณโอเคป่ะဟုတ်ตะมิดิโคคณะเทไลฮัลโหลๆโอเคป่ะจังจะซ่าอยู่ดิအဲ့တော့ဟုတ်ဇင်ဝင်းမင်းဖုန်းနံပါတ်လေးပို့ပေးတော့အမားတို့ဟွာလေဖုန်းပေးထည့်ပေးမှာမလို့เนาะဇင်ဝင်းမင်းမှန်သွားတယ်ဒီမှာ459သူမှန်သွားတယ်เนาะ459မှန်သွားပါတယ်အဲ့တော့အမားတို့ပင်ဖြုတ်လိုက်မယ်เนาะဟွာလေစောင်းတို့အဲ့ဂျက်စီကာရဲ့ဟာပြန်ထောက်ထားပေးပါကဲ share ပေးအောင် share ပေးရသူတွေကိုမမစောင်းတို့ကကန်ဆယ်မဲ့ပေးအောင်မှာပါ share ပေးအောင်ရှင် share ပေးရသူတွေကိုကန်ဆယ်မဲ့ပေးအောင်မယ် hello လိုဟဲပါအဲ့တော့ဟိုဟာအဲဝိုင်းလေးဟုတ်မင်္ဂလာပါအဲ့တော့ဟယ်လိုဟယ်လိုဆက်ရှယ်ဟိုဟာပြီးလို့ရှိရင်မမဆောင်တော့ပေးအောင်မယ်နော်ကေပေးတဲ့ထက်ပေးပါလေဟုတ်ဇင်ဝင်းမင်းဟုတ်ကျေးဇူးပါကဲ share ပေးကြအောင်ရှင်ဟယ်လိုမန်းတက်လာတဲ့ဖြူပွင့်ကြော်ဟုတ်တက်တယ်ရှင်ဟယ်လိုဟယ်လိုတိတ်တန်းပါတယ်ဟုတ်မင်္ဂလာပါကဲ share ထားကြအောင်เนาะ share ပေးရသူတွေကိုကဲဆက်မဲ့ပေးအောင်မယ်ကဲ share ထားကြအောင်ကျွန်တော်ရဲ့ဘာလဲဂျက်စီကာဆိုင်လေးဆိုင်လေးစာက Time City Jewelry Mall 3ရွာဆိုင်နံပါတ်391မှာရှိပါတယ်ရှင်အခုအာဟိုတင် Time City မှာပေါ့နော်ဖွင့်ပွဲလဲအကြီးလောက်ွားပါတယ်အဲ့တော့ဟိုပါပေါ့ Time City မှာလဲလာဝင်လို့ရတယ်ပေါ့နော် Light ထဲမှာလဲဟိုဂျက်စီကာကနေပြီးတော့ရောင်းချပေးနေဖြစ်ပါတယ်ဟုတ် Share ပြီးပြီလားနေကဘာ Share ပြီးပြီလားကိုကိုမောင် Share ပြီးပြီလားဟုတ်ဒီတည်တယ်ဟုတ်ချစ်လို့ share ထားတယ်ဟုတ်ကျေးဇူးပါကျေးဇူးပါဟုတ်ကဲ့ပါကျေးဇူးပါဟုတ်ဟယ်လိုဟယ်လိုမင်္ဂလာပါဟယ်လိုဇင်ဝင်းမင်းဟုတ်မင်္ဂလာပါ share ပြီအလဲလာပါတယ်ဟုတ် share ထားကြအောင်နော် share ထားတဲ့သူတွေကိုကန်ဆယ်မဲ့ဖောက်ပေးအောင်မှာတော်တော်မမဆောင်မမဆောင်အတိတ်တယ်ဝင်ပြီးတော့လုပ်ပေးမှာအဲ့ဒီလေ edit ထဲဝင်လိုက်ပြီးတော့ဟိုဟာစာသားတွေရိုက်ပြီးလိုက်အောင်ကျစိကံဈေးဝင်းမရလားဈေးဝင်းမရလားမသိတော့လားတင်းတင်းပုံစံကင်ပြလိုက်ပါဦးငါဒီမှာထုတ်ရှုပ်နေဟိုဟာလေတင်းတင်းဟယ်လိုမင်္ဂလာပါဟယ်လိုအေးမမေမမဆောင်လိုက်တင်းတင်းလိုက်လွှင့်နေလို့ချစ်စုံပြောခဲ့လိုက်ချစ်စုံရတယ်အားရရတယ်။ဆော်ပီကပိတ်တာ။နေနဲ့ပြောထားတာ။ဟယ်လိုမင်္ဂလာပါ။တေးတေးမင်္ဂလာပါ။မမဆောင်ရဲ့ live ကိုခဏလွှင့်ပြီးွားတယ်။ဂျက်စီကာလွှင့်ပေးမယ်နော်ချစ်စုံလို့။ဂျက်စီကာလွှင့်ပေးမယ်ချစ်စုံလို့။ဂျက်စီကာမှဒီမှာပေါ်တယ်မဟုတ်လား။ပေါ်တယ်ဂျက်စီကာပေါ်တယ်ပေါ်တယ်။ပေါ်တယ်ရှယ်ကျွန်တော်ရှယ်လည်းပေါ်တယ်။ဟုတ်ကဲ့ပါ။ဂျက်စီကာထဲမှာလည်းဝင်နေ။ဟုတ်ရဲ့။အဲ့တော့အားလုံးမင်္ဂလာပါဒီနေ့ဟိုဗလာအရောင်းလဲတွေလည်းပြပြလိုက်ပါဦးချင်းစိန်တယ်များကိုရောင်းချင်တဲ့လဲချင်တဲ့ဆိုရင် 38 ပန်ဆက်ပါရှင်ကြောက်တယ်များကိုလဲချင်တဲ့ဆိုရင်တော့ 510 ပါနောက်3နှစ်နဲ့အထက်ဆိုရင် 2% အမြတ်ရပါမယ်5နှစ်နဲ့အထက်ဆိုရင်တော့ 3% အမြတ်ပြန်ပေးနေပါတယ်နော်ဟယ်လိုမင်္ဂလာပါအဲ့တော့မမဆောင်တို့လေပြပြပေးမယ်နော်ချစ်တို့တွေမမဆောင်ပေးကချောင်ညာရိုက်တာများတော့လေဟိုနည်းပစ္စည်းလေးတွေပြသွားပေးမယ်နော်ချစ်တို့တွေပြီးမှဂျက်စီကာကနေမမဆောင်တို့ပြန်လွှင့်ပေးပါမယ်လောလောဆယ်ပစ္စည်းလေးတွေပြပေးလိုက်တယ်ပေါ့နော်ချောင်ညာလည်းသဘောမျိုးနဲ့မမဆောင်တို့ပြပေးလိုက်မယ်နော်
ုဆုံးမှာဆောင်ပါလေးစင်စာရောင်းလိုက်မှာစေတက်တက်လေးစာပေးလိုက်ပျောက်တယ်လို့ဒီကနေနေရဟိုဝယ်မဲ့သူရှိနေငါတို့ပြောပေးပါဟိုကိုလေးမမဆောင်မမဆောင်လို့လည်းလေပင်ထောက်ဖို့လုပ်ပြီးပါဒီဘက်မှာလည်းအဆောင်တော့အရင်ပို့ပြီးပါပင်ထောက်ပါဒီကိုပို့မှမမဆောင်လေချစ်တို့အကောင်ရင်လေကဲမဆောင်အပေါ်မှာလည်းလင်းချထားရယ်เนาะဒီမှာဂျက်စီကာရဲ့လင်းကိုမမဆောင်တော့ပင်ထောက်ပေးမယ်เนาะပင်ထောက်ပေးလိုက်မယ်ဟုတ်ဟုတ်ခဏလေးပင်ထောက်ပေးလိုက်မယ်ဝယ်ချင်တဲ့သူရှိလို့ရှိရင်ဟိုလင်းသွားအောင်ဂျက်စီကာကိုသွားလို့ရအောင်ချက်တစ်ချက်ပြဟာဟုတ်ကဲဥဆုံးနေနဲ့ဒါလေးကိုပလဲပေါ့เนาะပလဲဆွဲသီးလေးကိုစပြပါမယ်เนาะဒီမှာပလဲဆွဲသီးလေးပါဒီပလဲဆွဲသီးလေးကိုဝယ်မယ်ဆိုရင်မူရင်းဈေးက28သိန်း 10% ရှော့28သိန်းကို 10% ရှော့ပေးမယ်เนาะ24သိန်း 3000 ဟမ်24သိန်း 3000 နဲ့ဥဆုံးဈေးဥဖောက်ပေးကြအောင်เนาะ24သိန်း 3000 မှာဟာ24သိန်း24သိန်း3000ပါမမမဆောင်ပင်ထောက်ထားပေးမယ်နော်ဂျက်စီကာရဲ့လင့်ကိုပင်ထောက်ပေးရမယ်ရှင်ဘုံဘုံတောင်းလို့ခဏလေးရှယ်ရလူတွေကရှယ်ထားလိုက်နော်ပြီးမှမမဆောင်လူကစမ်းမဲ့ဖောက်ပေးမယ်ရှင်အဲ့တော့ပြပြီးသွားပစ္စည်းလေးလေးပြပြီးသွားမယ်နော်နော်ဒါလေးကဘယ်လောက်သူမီ20လာရတော့အရင်က24သိန်း 3000 မှာဒါလေး24သိန်း 3000 မှာဒါလေးကပွဲဥွတ်ကလေးကိုအားဆော့ပေးလိုက်တာเนาะဒါ24သိန်း24သိန်း 3000 24သိန်း 3000 နဲ့ပါဒါလေးက24သိန်း 3000 နဲ့ပါရှင်ဒါလေးက24သိန်း 3000 နဲ့ပါစိုက်ကလည်းမကွဲကြော်ရယ်เนาะစိုက်ကအကြီးပဲ24သိန်းနဲ့ 3000 24သိန်း 3000 လာရတော့ချက်ဒါလေးကဒါလေးဆိုလို့ရှိရင်ဘိတ်ပလဲဘိတ်ပလဲဖြစ်ပါတယ်ဒီဒါလေးတွေကရွှေအတင်မဲ9ပဲနဲ့2ရွှေရွှေအတင်မဲเนาะအရောတော့မပါသေးဘူး9ပဲ2ရွှေเนาะဒါလေးကအရန်လာပါလေ24သိန်း3000 24သိန်း3000ယူမယ်ဆိုဘယ်လောက်ရှော့ပေးအောင်မသိရှင်ချက်အဲ့ဒါ24သိန်း3000ကလေ29သိန်းကိုရှော့ချပါလေ29သိန်းကိုအော်ဒီမှာ29သိန်းလို့ရေးထား29သိန်းရေးထားတာရေးထားတာကို24သိန်းနဲ့24သိန်း3000 3000နဲ့24သိန်းအတိနဲ့24သိန်းအတိနဲ့ရမယ်နော်အတိနဲ့ယူနော်24သိန်းဆိုတော့ချိုးတန်တယ်လို့ပလဲကဟွာလောက်ရှိတယ်နော်22ကလက်လောက်ရှိတယ်နော်ပလဲကလည်းရေသွေးရန်ကောင်းတယ်စိန်ကလည်းရေသွေးရန်ကောင်းတယ်ပလဲကသာလုံးဝမရှိပါဘူးအဲ့တော့ဒါလေးယူမယ်ဆိုရင်24သိန်း3000နဲ့ရမယ်ရှင်24သိန်း3000ပါနော်24သိန်း3000နဲ့ရှိတော့ဒါလေးယူရင်ကဲလက်စုပ်လေးတွေလည်းမမဆောင်လို့ပြပေးမယ်နော်ဒီဟာလေးကဘန်းနဲ့မှတော့အများကြီးပဲနော်နော်အများကြီးပဲဒီဘက်ကလေးယူထားလိုက်လေဒီမှာလေအများကြီးပါလက်စွပ်လေးတွေမမဆောင်ပြီးရင်လက်စွပ်လေးတွေပြပေးမယ်နော်အခုလောဆယ်လော့ကက်လေးတွေပြပေးမယ်ရှင်ဟုတ်လော့ကက်လေးတွေပြပေးမယ်ခဏလော့ကက်ကဒါလေးက24သိန်း3000နော်24သိန်း3000နော်ဒါလေးကတော့အောက်ချလို့ရလားဟုတ်ဆက်လိုက်မယ်နော်လက်စွပ်ရင်ပြလိုက်မယ်နော်ပြလိုက်လေလက်စွပ်လေးရင်ပြပေးမယ်ရှင်လက်စွပ်လေးရင်ပြပေးမယ်ဒါလေးကနံပါတ်1ပေါ့နော်နံပါတ်1မှာအဲ့ဒါလေးက53သိန်းပါရှင်ဒါလေးကတန်တယ်เนาะချစ်53သိန်းမှာဒါလေးယူမယ်ဆို53သိန်းတူတယ်เนาะဒါเนาะမဆာလက်ညှိုးပြနေရလားလက်ညှိုးအော်လက်ညှိုးဟုတ်တယ်ဟုတ်တယ်လက်ညှိုးအရင်ပြရပါဘောเนาะဒါလေးက1-3ပေါ့เนาะအဲ1-3အရင်ပြပေးမယ်เนาะ1-3အရင်ပြပေးမယ်ရှင်ဒါလေးယူရင်53သိန်းမှာရှင်အကြီးပဲရှင်ဒါလေးယူမယ်ဆို53သိန်း53သိန်းကိုရှော့မယ်ဆိုလို့ရှိရင်ဘယ်လောက်ရမှာမသိဘူးကွန်ပျူတာကဲကူလေတာနဲ့မြောက်60 58 သိန်း58သိန်း9000နဲ့ရမယ်ရှင်ဒါလေးယူမယ်ဆိုလို့ရှိရင်အရန်တန်တယ်နော်အဲ့ဒါလေးယူမယ်ဆိုအရန်တန်တယ်58သိန်းနဲ့စိန်ကလုံးဝအဖြူဖွေးလေးပါနော်9000နဲ့ရမယ်ရှင်စိန်ကဖြူဖြူဖွေးဖွေးလေး53သိန်းကိုအများကြီးရှော့လိုက်တာလားဟာ50နဲ့ဗလား58သိန်း59
48,300 ရမယ်ရှင်ဒါလေးယူမယ်ဆိုရင်48,300လက်ပြည့်တန်းပြည့်เนาะဒီလိုဂုံးအကြီးတွေပါเนาะဟိုဂုံးကစိုက်ပြည့်တယ်လက်ပြည့်တယ်အဲ့လိုဂုံးကြီးတွေရမယ်เนาะဒါလေးကကျွန်တော်နေရာတူပဲကိုကြည့်ချင်တာရင်းမြတ်တူပဲဒီမှာငါတို့ထောက်လိုက်ပြီဝယ်ခြင်းဆိုတော့ဒီမှာဝယ်ခြင်းတယ်ဆိုလို့ရှိရင်မမဆောင်ဂျက်စီကာရဲ့ပေးလေးကိုထောက်ထားပြီးရေပေါ့နော်ဝယ်ခြင်းနဲ့သူရှင်ဝယ်လို့ရလက်တန်းလေးကဘယ်လောက်လဲတဲ့မမဆောင်ဖြူပွင့်ကြော်လေးလက်တန်းလေးက38သိန်းမှာချေလက်တန်းလေးဆိုရင်မဲ့လေဟိုဘယ်လိုလဲလက်ကလေးဝတ်တဲ့ဟာပဲ120စီး120စီးတွေပါပဲလက်တန်းဆိုပေမဲ့လေဟိုဘယ်လိုပြောမလဲไซกะเลยเลย120อเลอเลวุโลยายบ่เนาะมะมะซาไม่ต่อลูกเลยวุทาดาลีสุโลชิยังบะลောက်เตเลย38 ตังค์38ตังค์33เนยามเน38ตังค์33ตังค์เนยามเนาะสิ่งนี้เนี่ยพุ้ยปิ้วเลยไซกะอเลกาวอ่ะ20ซี้ดิเนาะเบี้ยอ่ะ40ซี้ดิดิแบบเบี้ยเลเนี่ย80ซี้80ซี้ดิเนี่ยตั้วเลยเนาะ30เนี่ย33เนยามหมอบ33ตังค์38ตังค์33ตังค์33หมดแต่ percentage ชอบไปหมด29ตังค์29ตังค์9000เนี่ยได้มั้ยရှင်ถ้าเลี้ยงอยู่มั้ยสมมุติရှင်29ตังค์29ตังค์9000เนี่ยได้มั้ยเนาะถ้าเลี้ยงอยู่มั้ยสมมุติ29ตังค์29ตังค์ถ้าเลี้ยงอยู่มั้ยสมมุติ29ตังค์29ตังค์ถ้าเลี้ยงอยู่มั้ยสมมุติ29ตังค์9000แล้วสุลีดิฉับปะมาโอเคแล้วสุบลูลีดิฉับไปแล้วจ้าวจ้าวยอมส่งเนี่ยมาว่าရှင်ล่ะอันตรายฉับปะมาหมาดิฉับปะจ้าวดาลีဆိုရင်29သိန်းနဲ့29သိန်း9000 9000ဒါလေးရပါချစ်ခရမ်းဆွဲလေးလာပြီးခရမ်းဆွဲလေးလည်းပြပေးမယ်เนาะချစ်တို့38သိန်းဟောအင်းကြည့်ထားတာဆောင်ဒီဟာလေးလေချစ်ဒါလေးယူချင်အရန်တန်တယ်เนาะအများကြီးဆော့ပေးလိုက်တယ်ဟို38သိန်းရနေเนาะ29သိန်းနဲ့9000ช็อปไปไล่เลยเนาะดาลีอยู่มั้ยဆိုရှင်29ตัง9000เนี่ยช็อปไปไล่ပါတယ်28ตังช็อปပါ6อย่างดาลีแลหน่าเลยเนาะดาลีแลหน่าเลยเนาะดาลีอ่ะเกจีเนาะบลาบอกเกจีมาซะดาลีอ่ะมาซีทาล่ะไม่ติดดาสีมีทาดาลีก็တော့ตัวก็တော့เนเน่หัวซีจีเนาะอืมตัว30ลောက်เนี่ยอย่างอ๋อ30ลောက်เนาะดาลีแลหน่าเลยเนาะดาลีแลหน่าเนาะဒါလည်းကြိုက်ရင်ဈေးမြင့်ပြီเนาะဒါလေးကဘယ်လောက်လဲချက်ဒီဟာလေးလည်းပြပေးမယ်เนาะကိုကလည်းကြောင်းရုံဆိုကြိုက်30%ချက်ဟုတ်လားဆိုတော့28သိန်းပေါ့ဒေါ်လာဒါလေးလာတယ်ဒါလေးလာတယ်လာတယ်เนาะ28သိန်းဒါလေးလာတယ်ဒါလေးလာရဲ့လို့အာဘယ်လောက်ရှော့ဦးမလဲမသိ30ကို 10% ရှော့တော့28သိန်းဟုတ်လားဒါတွေက public ထဲမှာလीအကွင်းကြီးပေါ့ယာနဲ့ချီပြီးရောင်းပြီးွားပြီအေးနော်ဒါလေးလှအတော်တော်လှဟုတ်ဒီဟာဆို share ပဲ share ပဲ तू က logo design site လောက်ကြီးကိုဖြစ်နေတာဒါလေးလှရဒါလေးဆိုလို့ရှိရင်ဘယ်လောက်လဲဒါလေးက28သိန်းဒါလေးယူမယ်ဆို28သိန်းနဲ့ရမယ်နော်ယူမယ်ဆိုရှော့ဦးမယ်နော်မမဆောင်တော့ဒါလေးဆိုရင်28သိန်းနဲ့ရမယ်ခဏလေးနော်ဒီဟာဆိုလို့ရှိရင်ခဏလေးဒီဟာလေးလည်းပြကြည့်လိုက်အောင်မယ်ခဏလေးကတော့ဒီဟာလေးက65သိန်းဒီဟာလေးယူမယ်ဆိုလို့ရှိရင်65သိန်းမှာနံပါတ်3ပေါ့နော်ဒါလေးက1 2 3ဆိုတော့ဒါလေးကနံပါတ်3ပါအဲ့လေးယူမယ်ဆိုလို့ရှိရင်65သိန်းဘယ်တော့လဲ 10% ရှော့မယ်58သိန်း5000နဲ့ရမှာရှင်ဟုတ်ဒါလေးဆိုလို့ရှိရင်58သိန်း5000ရမှာ65သိန်းကိုအများကြီးရှော့လိုက်တာเนาะ65သိန်းကိုအများကြီးရှော့လိုက်တာသူကစိတ်20စီးတွေ20စီးနဲ့လောက်ပါ20စီးတွေเนาะဟုတ်ဟုတ်ဒါလေးက65ဒါလေးက65ကိုအများကြီးရှော့လိုက်ရနော်ဟုတ်ဟုတ်65ကိုเจ้าสังหาอ๋ออายช่อไล่ดาโลจีนแท่ช่อไปมั้ยเนาะมิมี้เยหุดล่ะไปเยเออแล้วเสร็จปะไปมั้ยขณะนี้โหใจได้หาดิดูมาโหใจได้หาสู้ตัวเนี้ยแล้วใจมะล่ะไม่ตีสู้พี่เนาะปะไปอ่ะบา
กิ่งเลยจาเลี้ยกิ่งเลยตุ้งแล้วซีจุดๆไปตุ้งแล้วซีจุดๆไปเนาะเวลาจะชัดจริงเหรอจาเลี้ยต้องเสร็จเลยต้องเสร็จตุ้งแล้วน่าสักคนละตีไหมฮัลโหลฮะที่อาลีเลยน่าสักคนละตีไหมน่าสักคนละตีไหมตีจาเลี้ยโอ้แต่เป็นเซนชอร์น่าสักคนละตีไหมเนาะဒါရရနေပုံမှန် size တက်ကိုပို့ပြီးကိတ်ထားတယ်ပို့ပြီးကြီးထားတယ်28တိန်း तू ကဆွဲသည့် size လောက်နီးနီးဖြစ်နေတာပေါ့နော်အဲ့ဒါကြောင့်စိတ်ပိုးလို့တကြတယ်စိတ်လက်ဆုံးလာတဲ့ဟာလေးတွေရွေးပြပေးမယ်နော်ချက်တို့တွေအဲ့တော့ဒီမှာဒါလေးဆိုဟိုဟာနော်ချက်ဒါအခြေပေါ့အခြေလက်ဆုံးလေးပြပေးမယ်နော်အခြေလက်ဆုံးပြပေးမယ်အခြေလက်ဆုံးကခဏလေး68တိန်းဒါလေးဆိုလို့ရှိရင်68တိန်းမှာဒါလေးဆိုလို့ရှိရင်68သိန်းမှာ68သိန်းမှာဒါလေးဆို68သိန်း68သိန်းကို62သိန်းနဲ့ရမှာရှင့်အခြေလက်စွပ်လေးတွေ68သိန်းကို62သိန်းနဲ့ရမှာရှင့်68သိန်းကို62သိန်းနဲ့ရမှာရှင့်စိန်သန့်နေနော်ချစ်ဘာစိန်လဲတာဘယ်ဂျီယန်နေဘယ်ဂျီယန်စိန်လို့ perfect စိန်စစ်ချက်တွေနဲ့စစ်ပေးနေရမှာဟုတ်တယ်ဟိုဆာတီဖိကိတ်တွေနဲ့ထုတ်ပေးတယ်နော်ဒါလေးတွေကစိန်စစ်ချက်တွေနဲ့စစ်ပေးနေရမှာဆာတီဖိကိတ်တွေနဲ့ထုတ်ပေးပါတယ်ဟိုလေရောင်းဆုံးအကြီးတွေမကြိုက်ဘူးဆိုဒီမှာတေးသေးလေးတွေလည်းရှိတယ်တေးသေးလေးတွေရရှိတယ်ဒီမှာတေးသေးလေးတွေလည်းရှိရနော်အဲ့ဒါဒီမှာတေးသေးလေးလည်းပြပေးမယ်ကြီးတွေလည်းရှိတယ်ဒီမှာကြီးချစ်စရာလေးတွေနော်ဒါလေးတွေဟိုပါဟိုဟိုသမီးရေ12သိန်းကိုတန်းပတ်စမ်းချ10သိန်း800อ๋อ7ถ้าถ้าถ้าเลนี่ถ้าเลนี่ชิเสียหาเลนี่อืมถ้าเลยตะมา7ถึง8ตาอ๋อ7ถึงจ่อๆเนี่ยล่ะ7ถึง8ตา7ถึงจ่อๆเนี่ยล่ะอายยาเนาะ7ถึง8ตาเนาะถ้าเลนี่สุชวยติย่อเบ4เบ้ปัจฉาแล้วป่าเลยเนาะ4เบ้4เบ้อจ่อฤป่าเลยเนาะ7ถึง8ตาဟုတ်တယ်ยุยเมนဖြိုးอีกုံหน้าเลยဟုတ်တယ်โหนี่ๆเซ็งปอกไม่ปะดูปอกไม่มะแลถ้าเลนี่อยู่จริง7ถึงตีเนี่ยอยู่เนาะตะกวยอ๋อ7ถึงตีเนี่ยอยู่ว่ะเนาะตะกวยโอ7ถึง7ถึงตีเนี่ยปั่นเนี่ยเนาะฉิเนาะดาลีนี่สู้ยังหล่าเลยဟုတ်တယ်ฉิพูกองไล่จ้า7ถึงตีเนี่ยอยู่เนาะอืมดีอ่ะลีนี่สู้ดิฮะดาတော့ปะเลโหอ่ะปะเลเลยดิปะลาลောက်ရှိတယ်မသိตูแล28ถึงดาลีแล28ถึงมาปะเลเนี่ยแหละโหลุยอ่ะเนาะฉิเนาะปะเลแลရှိတယ်ခยันซွဲแลရှိတယ်ပြောင်ကောင်းစိမ့်แลရှိတယ်สลิ้วหวาแลတယ်เนี่ยดีอ่ะโลจีเนี่ยสู้ปะเลเนี่ยแหละเปลี่ยนแท้ไปอ่ะป่ะเนาะฉิดีๆๆเนี่ยปลาเปลี่ยนแท้ပြီอ่ะဗောနော်อืมဒီလိုยาๆปลาไม่ရှိဘောအဲ့လိုမျိုးအဲ့ဒါじゃปลาရじゃလုံးနေဘောလုံးနေလုံးဒီလိုปลาလေးလဲ28သိန်းပဲเนาะ28သိန်းပဲ28သိန်းပဲဒါလေးလဲ28သိန်း28သိန်းပဲဒီလဲเนาะဒီยาလေးအရင်လာလာတယ်อืม4တောင်လေးလဲရှိရเนาะချက်ဟုတ်ဒါလေးဆို4တောင်လေးပါဒါလေးဆိုရင်26သိန်းတန်းပတ်စမ်းရှော့ဟုတ်လားဒါနည်းနည်းတက်တော့တက်တော့ချက်23သိန်း4တောင်းဒါလေးက23သိန်းနဲ့4တောင်း23သိန်းဒါလေးကနည်းနည်းဒါလေးဆိုလို့ရှိရင်20နဲ့အကိတ်ပေါ့နော်23သိန်းနဲ့4တောင်းစတားလူဘီရှိလားတဲ့ရှိတာတဲ့ရောင်ကြောင်းလေးနဲ့ဆွတ်တော့ရှိတယ်စတားတော့မပါဘူးလုံးကျော်ပေါ့နော်ဒါပေမဲ့အကြီးကြီးပဲအဲ့တစ်ချက်ပြပေးဒါလေးလည်းလှတယ်ရှင့်ဒီရလေးက28သိန်းမဟုတ်ဘူး26သိန်း26သိန်းတန်းပါဆက်ရှော့26နဲ့ရှော့မယ်အဲ့ဒါကိုတန်းပါဆက်တန်းပါဆက်ရှော့23သိန်းလေးတောင်းနေရမယ်နော်ဒါလေးက23သိန်းလေးပရမယာမေးတဲ့လူနော်ပရမယာမေးတဲ့တယောက်ကိုပြပေးမယ်နော်ဒါမဲ့ဟိုပါပေါ့အရန်ကြီးတယ်အရန်ကိတ်တယ်ပေါ့နော်ဒါယောက်ျားလေးဆိုလက်ကလေးဝတ်လို့ရတယ်လက်တိုင်းက1820ပတ်ချလည်းရှိမယ်နော်20အစနှစ်လောက်ကြီးကျမတို့ပြင်ပေးလို့ရတယ်เนาะဒါလေးရှိတယ်ဒါလေးရဲ့ data လေးပြောမယ်ဆိုအလဲတဲ့ပရမ ्या က9 ကလပ်6ကလပ်လောက်ရှိမှာเนาะဘေးက100က20စီးနဲ့ပတ်ထားပါတယ်เนาะဒါလေးကိုသမီးဒါလေးက85သိန်းကို 10% ချမမဆောင်တို့အခုလွှင့်နေရဲ့ Jessica ဆိုင်က68သိန်းနဲ့ရပါတယ်เนาะအကြီးကြီးပဲเนาะရွှေအတင်ရော့တစ်ချက်ကြော်ပါတယ်เนาะရွှေအတင်ရော့တစ်ချက်ကြော်ပါတယ်ရွှေတင်ရော့တစ်ချက်ကြော်ပါတယ်เนาะဒါလေးကို60ကြော်60နဲ့68သိန်း5000နဲ့ယူပါရှင်เนาะဒါလေး68သိန်း5000ပါဒါရွှေအတင်ကြီးပဲမနေဥပါတယ်เนาะရွှေအတင်ကရော့เนา
အဲ့ဒါလီလည်းလာတယ်။ဒါကြီးဒါကြီးယောက်ျားဆန်ဆန်ကြီးနော်။ဥမာလက်တိုင်းရတယ်ကြီးပဲဟုတ်ကဲ့။ကြီးပဲနော်။အဲ့ဒါလီလည်းလာတယ်။လက်တိုင်းကြီးကြီးပဲနော်။ဒါလေးက68သိန်း8000နဲ့ယူပါနော်။ဒါကြီးက68သိန်း8000ဟမ်68သိန်း5000။အော်68သိန်း5000။ဒါလေးက68သိန်းနဲ့5000ပါနော်။ညလွင်ဟုတ်ကျေးဇူးပါ။အဲ့တော့ဒီဟာလေးလည်းအရန်လာလို့ပြန်ပြမယ်နော်။ဒီခဏလေးဒါလေးဆိုလို့ရှိရင်ဒါစီကြည့်ရတော့ချက်ဒါလေးက380တဲ့ဒါတော့က380ရောင်းမဲ့ item တော့မပါဘူးပေါ့နော်ဒါ aura ကောက်တဲ့ item ဘာလို့လဲဆိုတော့ကျွန်မဘိုးဘွားဝိုင်ဖြစ်နေလို့လေဈေးကိုထည့်ထားပေးတာအလဲပရမားကအလဲပရမားထင်100ကျော်လောက်တန်တယ်နောက်ပြီးတော့စင်ရချေးစင်ပေါ့နော်ဒါနှစ်100ကျော်ပြီဒီရဲ့လက်ဆိုကလေရှင်းစင်ရပြီတကလက် size ရှိတယ်အဲ့ဒါကြောင့်ဒါကကျွန်မ aura ကောက်ဖို့ထားတဲ့ဟာဖြစ်ပေါ့နော်380ပေါ့နော်380ဟုတ်380ပါဒါလေးဆိုတော့380ပါဗရမယာဟိုက100လောက်တန်ဗရမယာဟိုနေ100လောက်တန်ဩဗရမယာဟိုက100လောက်တန်နေတဲ့ဒါလေးဆိုလို့ရှိရင်380ပေါ့နော်80နော်380ကိုရှော့တော့ရှော့မှာပေါ့နော်ချို့ကလည်းဟိုပြင်းမယ်နဝရ90ကျိုက်တဲ့လူဟာရှိရဲ့နဝရ90ကိုကျိုက်တဲ့လူတည်တန်းရှိရဲ့ရှင်ဒါလေးက23သိန်းဟမ်ကျန်လက်စုတွေအများကြီးရှိပါတယ်ရှင်ရှိရရှင်စတာလာဒီမှာနော်ဒီဟာလေးလိုချင်23သိန်းကိုတန်းပန်ဆန်းလျှော့18သိန်း9000နဲ့ရမယ်နော်ဒါလေးဒီမှာနဝရက်လေးဆိုရင်18သိန်း9000ပါရှင်ဒါလေးက18သိန်း9000ပါဒါလေးလိုချင်18သိန်း9000နဲ့ရမယ်နော်ငါမုန်းငါတိုက်ပြရကိုဒီကတယောက်လည်းကြည့်နေပါမြေမြတ်သူပဲသူမှလည်း follow ရရှိနေ Hello အဲ့တော့ဒီပြန်ပြပေးမယ်နော်ဒီမှာဒီဟာလေးဆိုလို့ရှိရင်အခြေခံရှိတယ်ဒီမှာပလန်းနဲ့ကြောက်ရောက်ဆုံးရှိတယ်ဒီမှာပလန်းနဲ့ကြောက်ရောက်ဆုံးပြန်ပြပေးနေပါတယ်နော်ဒီမှာပြန်ပြပေးနေပလန်းနဲ့ကြောက်ရောက်ဆုံးလက်တိုင်းဒါလေးကဘယ်လောက်လောက်ရှိပါတယ်နော်ဒါလေးက330ကို10% ရှော့တော့28သိန်းပါနော်ပလဲကဘိတ်ပလဲဖြစ်ပါတယ်ကြောက်ရောင်ဆုံးကမိုးကုတ်ကြောက်ရောင်ဆုံးနေသုံးထားပါတယ်နော်စိတ်နေလဲပါတယ်တအားလာတယ်နော်ဒီပုံလေးဒီပုံလေးဆိုတစင်စာရမယ်အဲ့ဒါလေးပြပါအောင်ချက်ဒါလေးဆိုတစင်စာရမယ်ဒါလေးဆိုလို့ရှိရင်ဒါလေးဆိုတစင်စာရမယ်နော်ဒီလိုလေးဟုတ်ပါလားနော်ဩတစင်စာတစင်စာရမယ်နော်ဒီလိုလေးဩဒီလိုလေးပလဲနဲ့ဒီဟာလေးဆိုရောဟုတ်ပြီပလဲမေးတာပလဲမေးရပလဲမေးရဒီဒီဟာပလဲနဲ့ကြောက်ရအောင်ဒီလိုဒီလိုလေးကြည့်နော်ဒါမှနှစွဲလဲရှိရဲဒါလေးကနော်လက်စုပ်လေးကြည့်တယ်28သိန်းမှာ28သိန်းကိုလေးပပလေးရှော့ပေးဦးမယ်ဘာလို့လဲဆိုတော့ကျမဓာရီကိုလေးအရင်ကလေးအဟိုဟွှေဈေးတွေတအားမတက်ခင်ပါဗောနော်ရွှေဈေးတွေ25သိန်းပတ်ချလဲတော့ကအဲရောင်းတာကျမက25သိန်းအခုကရွှေဈေးက340လေးပါလောက်ဖြစ်နေတော့ကျမကနည်းနည်းလေးဈေးတိုးတင်ထားတော့28သိန်းဖြစ်တာဒါပေမဲ့အခု live ထဲမှာယူကျမနည်းနည်းလေးထပ်လျှော့ပေးမယ်ဒါက28သိန်းနဲ့ပတ်ဖို့35သိန်းအများကြီးရောင်းပြီးသားเนาะဒီဆွဲသီးလေးကိုလိုချင်28သိန်းတန်းပါဆန်လျှော့အဲ့ဒါလေးကဘယ်လောက်လဲနောက်ပြီးဆုံးလက်စုပ်လေးကဘယ်လောက်လျှော့ပေးမလဲချက်တစ်ချက်ပြောပေးလိုက်ပါတော်28သိန်းကိုပပလေးလျှော့ပေးဦးမယ်လိုချင်တဲ့လူရှိရင်ပြောတာเนาะปะปาลีดีนะคู่ရှင်ပြလိုက်အောင်မသူဟုတ်ဟုတ်ဒီနှစ်ခုကိုရှင်ပြလိုက်မှာဒီမှာဒီဟာနှစ်ခုပါစောင်းလို့ကြတော့ဒီလိုနည်းနည်းချစ်ချစ်ပို့ကြိုက်တယ်အဲ့ဒါပို့ကြိုက်တယ်နည်းနည်းချစ်ချစ်ဒီဟာလေးလည်းလှနော်ဒါလေးဆိုရင်ဘယ်လောက်လဲသူက28သိန်းပဲ28သိန်းပဲတန်မိုးချင်းကတော့ပလဲကပို့ပြီးတော့များတာပေါ့နော်ဘိတ်ပလဲဖြစ်နေတာဟုတ်ဒါလေးက28သိန်းကို 10% ရှော့တော့69သိန်းကျော်ပဲကြမယ်နော်69သိန်း3000ဟုတ်ပါအဲ့ဒါလာနော်ဘယ်ရလဲလက်စွပ်ပလဲလက်စွပ်လားပလဲလက်စွပ်25မလေးမဟုတ်ဘူးဒါကိုပြောတာလားဟင်ပလဲလက်စွပ်25လားဟင်နမဲဘယ်လိုလဲမေတီလားမေတီလား25သိန်းတော့မယူပါနဲ့ရှင်25သိန်းကျကျွန်မအရင်ပါသွားတယ်26သိန်းနဲ့ယူနော်26သိန်းနဲ့ယူလိုက်ဒါကြမ28သိန်းကအများကြီးကိုရောင်းပြီးပြီ25သိန်းဆိုတာလွန်ခဲ့တဲ့တစ်နှစ်ကျော်ပေါ့နော်ရွှေဈေးဟွာလောက်ကရောင်းထားတာနော်20ကျော်20ဟို5သိန်းပတ်ချလေလောက်ကရောင်းတာဟို25သိန်းအခုကျတော့ရွှေဈေးက40နီးပါးလောက်ဖြစ်နေလို့
26သိန်းနဲ့ယူလိုက်ပါနော်ဈေးဥပောက်လေးဒီမှာအများကြီးပဲနော်လက်စွပ်တွေအများကြီးပဲ26သိန်းနဲ့ယူလိုက်နော်လက်စွပ်တွေကတပုံနာမည်လေးပြန်ပြောပေးပါခုနကဘယ်သူမေတီတာဟုတ်မေတီတာဆိုတဲ့အကောင့်ပိုင်ရှင်ဒါလေးကို25တော့မလုပ်ပါနဲ့နော်26နဲ့ယူလိုက်ပါ26နဲ့ယူလိုက်ပါရှင်ညီမလေးမေတီတာရေမေတီတာညီမလေးလားမမလား26နဲ့ယူလိုက်နော်ကျောင်းထားလဲတော်တော်လာတယ်နော်ဒါလေး26နဲ့ယူလိုက်နော်ဟုတ်ဟုတ်ဒါလေး26နဲ့ယူလိုက်ပါဒါလေး26နဲ့ယူလိုက်ပါမမေတီတာရေနော်အရန်တန်တယ်နော်တော်တော်ကြီးကိုကြီးတယ်နော်ဒါလည်းအများကြီးပဲနော်ချစ်တော့အဲ့ကျောင်းအောင်ဆိုတော့ကျွန်တော်မှာကြောင်ရုံဆုံးနဲ့မဲ့ကြီးရဲ့เนาะဟုတ်ကြောင်ရုံဆုံးနဲ့ထားပြီးလိုက်ဟမ်ယူရဲ့မင်းဖြိုးอ่ะထားပြီးလိုက်ပါ25နဲ့မိလာအ25ဟာလေဟိုအရင်အောက်ရောက်သွားလို့မပေးနိုင်တာเนาะ26နဲ့ယူเนาะဒါကျွန်မ public ထဲမှာလေ29ကြီးပဲအများကြီးရောင်းပြီးသားเนาะအခုတချို့အဟာတွေဆိုဒီလိုအကိတ်ကြီးတွေဆိုရင်ကျွန်မ29တွေဖြစ်နေပြီเนาะအဲ့ဒါကြောင့်ပါဓမ္မကြီးဒါဆိုအကိတ်လုံးဖြစ်နေပြီအဲ့လိုမျိုးလေးကြောင့်ဒါ26နဲ့ယူပေးလိုက်နော်ဒါဒီနေ့မို့လို့အထူးစေးပေးတာမမဆောင်းနဲ့မို့လို့အထူးစေးပေးတာဒါတွေကကျမဂျက်စီကာမာလေးဒီလိုရောင်စုံတွေကတအားပေါက်တာတအားကိုပေါက်တာလော့ကက်တီရောလက်ကောက်ကောဘရက်ကောနဂတ်ကောအဲ့လိုမျိုးတွေ public ထဲမှာလေးကျမအခုအမေ1000ကျော်လောက်ရောင်းပြီးွားပြီဂျက်စီကာမာအရန်ပေါက်တာရှင်းကြည့်ပါတခြားအဲ့လိုတခြားပစ္စည်းတွေနဲ့ရှင်းကြည့်ပါဒီဟိုရောင်စုံကိုဂျက်စီကာကိုမမီကြအောင်နော်ဘာလို့လဲဆိုတော့ကျောင်းရဲ့တန့်စင်မှု 99.99% တက်အောင်ကျွန်မလုပ်ပေးထားတယ်။เนาะ quality ကိုအပြည့်သုံးပေးထားတယ်။เนาะအဲ့ဒါကြောင့်အရန်ကောင်းလို့ပါ26လေးနဲ့ယူလိုက်เนาะ26နဲ့ယူလိုက်ပါရှင်။เนาะဒါလေးကြာရင်26ယူလို့ရေးပေးเนาะဒီဘက်မှာလည်းဆောင်းဟာ1 is always ဟုတ်မင်္ဂလာပါတရုတ်ကြီးတက်ကပြောနေပါလေတရုတ်ကပိဋကတ်တွေမျောနေတယ်တဲ့ဟုတ်ဟုတ်အဲ့တော့ပြပြဝါလိုက်မယ်เนาะချစ်ဆုံးနော်ဟိုလေဒီမှာစောင်းဝထားတဲ့ဒီဆွဲချိုးလေးဆိုဘယ်တော့လဲမသိရှင်ဒါလေးကဆိုအပေါ်ကတန်းနဲ့ပါအဲဒါလေးကလေသူကအလေတွေကဆယ်လုံးစီးလေးတွေဆယ်လုံးစီးကိုဘေးနားကလေ40စီးနဲ့ပတ်တယ်ဒီဘက်ဘေးနားကစိတ်အိုးလေးတွေက18လုံးစီးတွေပါဒါလေးဆိုလို့ရှိရင်ဘယ်တော့လဲမသိအဲဒါလေးဆိုရင်ဟို130ဒါလေးက130ပေါ့เนาะဒီမမဆောင်ဆွဲထားတဲ့ဒီဆွဲချိုးလေး330ပါအရောကတကြက်12ပဲကျော်ပါတယ်เนาะအဲပြီးတော့ဒီအောက်ကချိုးလေးရောအောက်ကချိုးလေးရတော့တဲ့198သိန်းပါရှင့်198သိန်းရင်းလာเนาะအပြင်မှာเนาะအပြင်မှာရင်းလာတယ်ရှင့်ပန်းလေးကိုရှင်းအောင်3ချက်သားပါတယ်เนาะဒီအောက်ကเนาะရွှေတင်ရော3ချက်သားနီးပါးပါပါတယ်ဒါလေးဆိုရင်198သိန်းပါရှင်ဒါလေးကို198သိန်းကို 10% ထပ်ရှာပေးအောင်မယ်เนาะအဲ198သိန်းပါဟုတ်ဈေးဝင်းမင်းဟုတ်ဈေးဝင်းမင်းဟုတ်ကြည့်အောင်မယ်เนาะတဲ့ကြာစီတာကြည့်အောင်ဟုတ်ကြည့်ပါကြည့်ပါကြည့်ပါအပေးနေရเนาะတဲ့ဒါလေးမယူဘူးလား26နဲ့ပေးနေတာလေအရန်တန်တယ်เนาะဒါလေးကတမင်26နဲ့ပေးတာเนาะဒါလေးယူပါ26သိန်းနဲ့เนาะတအားလာလို့ဂုံးကြီးမောင်မောင်ဆောက်ဆောက်လေးပလဲလေးကလည်းပလဲရလည်းလုံးဝအစင်အသက်နော်ဘာမှအနာအဆာမဲ့တပေါက်အဆက်အပြောက်တို့ခုမှမပါဘူးလုံးဝအသက်ပလဲလုံးဝအသက်အဲ့တော့ချစ်ဒီရလေးငကက်ကလေးယူမယ်ဆိုရင်ဘယ်လောက်လဲငကက်ကငကက်ကတဲ့ငကက်က380ငကက်လေးယူမယ်ဆိုလည်းအရန်လာတော့380ပါ380အရန်လာလေရှင့်380ပါရှင့်380ပါ10%ရှော့ရင် 380 ပါ50နဲ့52နဲ့သိန်းပဲကြတော့မယ်ဒီစီးပဲတော့စိန်ကြီးအစီနော်စိန်ကြီးပဲဘယ်ဟောညာအောင်ဆိုရင်3ရက်ဒီခွဲလောက်ပါတယ်နော်ဩအဲ့ဒါကြောင့်အော်သူကစိန်အစီကြီးပဲစိန်ကြီးပဲစိန်ရဲ့တက်စင်မှုကလည်းလုံးဝလှတယ်နော်စိန်ကလုံးဝဖြူဖွေးဟုတ်ဒီမဝေးရင်ဟုတ်မင်္ဂလာပါအဲ့တော့ဆက်ပြပေးမယ်နော်မမဆောင်လို့ဆက်ပြပေးပါမယ်ဟိုနောက်နေ့တွေကြရင်လည်းဝင်ဝယ်လို့ရပါဘောနော်ဝင်လို့ရပါတယ်ဒါလေး26မယူဘူးလားဈေးဥပောက်ပေးလေအော်ယူရမင်းဖြူအများကြီးရှယ်ထားရဲ့တဲ့ကျေးဇူးများကြီးတပါးကျေးဇူးများကြီးဆက်ပြီးတော့ရှယ်ထားပေးပါတော့ကစားမင်းတွေကဟိုဘယ်လိုမှစိတ်မရှင်းဟာဘောစီလေအကိတ်တွေပဲအခုရောင်းတာဆိုတော့လေဟိုသူအများကြီးကစားမင်းတွေဖောက်ပေးပါပါရှယ်ပေးထားအောင်နော်ဟဲ့
messenger messenger လာခဲ့ပါလားဟင်ဟိုဟာဟိုဥစားကျမတို့ page cv ကိုလာခဲ့ပါလားဒါလေးကျမအနည်းငယ်ရိုက်ပြပေးမယ်ဘယ်လောက်လာလဲဆိုတာလေးသိအောင်လို့ cv ခဏဟုတ်ကဲ့ပါအဲ့တော့မမဆောင်တော့ဆက်ပြပေးနေပါတယ်ခဏလေးဟိုလာအခြေအကိတ်လေးတည်းရှိရနော်လက်စွပ်တွေကဒီလိုမျိုးတိတ်မတက်နိုင်တဲ့လူတွေအတွက်လည်းဒီမှာရှိရရှင့်တိတ်မတက်နိုင်တဲ့သူတွေအတွက်လည်းဟိုဟာပေါ့ရှိတယ်ဆယ်သိန်းနဲ့နေလည်းရှိတယ်ဆယ်သိန်းကတည်းကတော့ရှိတယ်ဒါလေးဆိုရင်25သိန်းပဲရှိရရှင့်25သိန်းပဲရှိရရှင့်ဒါလေးဆို25သိန်းပဲရှိ25သိန်း 10% short တော့22သိန်း5000ပဲချရရှင့်ဒါလေးဆို22သိန်း5000ပဲချရရှင့်22သိန်း5000ပဲချရရှင့်မမိုးရေရောင်းကောင်းပါစေတဲ့ကျေးဇူးအများကြီးတင်ပါတယ်မမိုးရေအများကြီးရှယ်ထားပေးတယ်နော်ရိုင်းရှယ်ပေးတာကျေးဇူးပါဟုတ်ကျေးဇူးပါချစ်တော့မတန်းဝင်းလက်စွပ်တွေလည်းရှိရတယ်။ရှိတယ်။ရောင်စုံတန်းဒီမှာရောင်စုံတန်းဝင်းလက်စွပ်လေးကြီးတဲ့လူတွေအတွက်လည်းဒီမှာရှိရရှင့်ရောင်စုံလေးလက်စွပ်ကြီးတဲ့လူတွေအတွက်လားတာလေးစုပလောက်လို့ဒါ3ခုလုံးလားတတန်းကိုဟောတတန်းကို7သိန်းတတန်းကို7သိန်းအရာဒါလေးကတတန်းကိုမှ7သိန်းပဲရှိရရှင့်တတန်းကိုမှ7သိန်းမှာ7သိန်းကို 10% ချရဝဲခြင်းနဲ့ဟုတ်9 3 8ဒါလေးက9 3 8နဲ့ရမယ်ရှင်တန်းကို9 3 8နဲ့ရမယ်ရှင်ဒါလေးလေးကြီးကြီးလေးတွေနော်ဟုတ်ကဲ့ပါဒါလေးဆိုရင်တိခိုက်လေးတန်းကို9 3 8နဲ့ရမယ်ရှင်ဒါလေးကိုတန်းကို9 3 8နဲ့ရမယ်နော်ဒါလေးဆိုလည်းတန်းတယ်နော်ချစ်စရာလေးတွေ9 3 9 3 spinner တွေတိခိုက်လေးနော်အစုံပြပြီးွားမယ်နော်မမဆောင်းနေလိုက်မှာအစုံပြပြီးွားမယ်လော့ကက်လေးတွေပြပြီးအောင်မခဏဟုတ်ဟုတ်ဒါနဲ့ခက်နော်ဒါတကယ်ခရမ်းဆွဲနဲ့ပတ်သက်ပြီးတော့လိုချင်လဲပြောတော့ဒီမှာကြောက်ရုံစုံလေးတွေလည်းပြပေးမယ်ဘယ်လိုလဲဆွေးလေးကြီးကျလာမှုမှုမှပြနေခဏလေးတကယ်ကလေးတွေဆိုလဲဒါလေးဆိုလို့ရှိရင်လည်းအရန်လာတယ်ရှင့်ဒါလေးဆိုလို့ရှိရင်ငကန်းနဲ့လက်စွပ်တွေလည်းရှိရနော်တကယ်ရှိတယ်ရှိတယ်ဒီမှာဒါလေးဆိုလို့ရှိရင်42သိန်းပဲရှိရရှင့်38သိန်းနဲ့ရမယ်38%ချ38သိန်းနဲ့ရမယ်ရှင့်ဒါလေးက38သိန်းနဲ့ရမယ်ရှင့်38သိန်း34သိန်း1000ပဲကြတော့မယ်ဟောအဲ့ဒါဆိုလို့ရှိရင်34သိန်းနဲ့1000ပဲကြတော့မယ်34နဲ့1000ပဲကြတော့မယ်38သိန်းဟိုမှာเนาะ34နှစ်ဖြစ်သွားတာเนาะ38သိန်းကိုအများကြီးရှော့ပေးလိုက်တာပါဒါလေးယူမယ်ဆိုလဲရန်လာတယ်ဟုတ်ခဏဒါလေးပြပေးလိုက်ဒီလိုကက်လေးပြပေးလိုက်ဟုတ်နကလေးတွေလည်းမျိုးစုံရှိရဲ့ပြီးတော့တချို့ကကြောင်းရုံစုံချိန်ချိန်တော့မသိဘူးဒါလေးရောအဲ့ဒါလေးလည်းအရန်ဆောက်တယ်နော်ဒါ35ဟိုကလေး42သိန်း42သိန်းကို35သိန်းအရာ35သိန်းကိုမှထပ်ပြီး 10% ချက်ချမယ်အဲ့ဒါလေးလာရနော်ချက်ဒေါ်လာတော့ဒါမလောက်33သိန်း5000ပဲကြတော့မယ်နော်ဒါလေးက33သိန်းနဲ့5000ပဲကြတော့မယ်ဒါလေးက33သိန်း5000ပဲကြာလို့မယ်လောက်ရနော်ချစ်ဒါလေးဆိုလို့ရှိရင်ချစ်ဖို့အရန်ကောင်းတယ်ဒါဒီမနက်က35သိန်းကိုဒီမနက်ကမှလည်း3ခွဲဝယ်လာတာတိလားဒီမနက်ကမှလည်းတခွဲကို28သိန်းနဲ့ရောင်းချပလိုက်တာ3သိန်း3ခွဲယူလာတလားမနက်ကမှလည်းဒီနေ့မှ Ryan Express နဲ့ပို့လိုက်တာဒါလေးဆိုလည်းရန်လှ35သိန်းကိုတော်တော်ရှော့တာတော်တော်ရှော့တာ30နဲ့ဘယ်လောက်ကြာလဲ33သိန်း5000ပဲကြာ33သိန်း5000ဖြစ်သွားတယ်ဒါလေးလည်းလှရရှင့်ဟိုပြောက်သွားမယ်တော့ကိုစိတ်နဲ့တက်ရအောင်ကြည့်လို့ရတယ်ဒီဟာလေးဆိုလည်းဘလူလေးလည်းမသိဘူးဒါလေးဆိုလည်းချစ်စရာဒါကသဘာဝပြောင်းအောင်စိတ်မဟုတ်ဘူးเนาะမိုးကုတ်ပြောင်းအောင်စိတ်ဒါမိုးကုတ်ပြောင်းအောင်စိတ် certificate ထုတ်ပေးလို့ရတယ်เนาะမိုးကုတ်အစ်စ်เนาะမိုးကုတ်အစ်စ်ပါဒါလေးလည်းလှလှတယ်ဒါပလဲလေးဒါလေးကပလဲလေးပါပလဲလေးလည်းပြပြီမနော်ဒါလေးဆိုဒီဇိုင်းစမ်းတယ်ချစ်စရာဒါလေးဆိုလို့ရှိရင်ခဏလေး35သိန်း35သိန်းဒါလေးဆို35သိန်းအရာ33သိန်းကိုမှတစ်ခါ 10% ထက်ချအောင်မယ်သိန်း30ပါရှင်သိန်း30နဲ့ရမယ်ရှင်ဒါလေးဆိုသိန်း30တန်တယ်နော်တန်တယ်ဒါလေးကအပြင်မှာလဲစိန်ကဟိုပါဘောနော်စိန်လဲအရင်တန်ဖွေးတန်နေတာအဲ့ဒါလေးဆိုလို့ရှိရင်တန်တယ်သိန်း30ပါဟုတ်33ဟိုလေ35သိန်းကိုအရောင်းက33သိန်း33သိန်းကိုမှတစ်ခါ 10% ထက်ချတယ်။10%ချပြီးအောင်မယ်နော်33သိန်းကိုမှ10%ချပြီးအောင်မှဖြစ်ပါတယ်
10% ဆို33ဆို30ပဲကြာတော့မယ်เนาะဒီဟာလေးလည်းအစမ်းလေးเนาะဒါကလေကျမကိုယ်တိုင်ဒီဇိုင်းရေးထားတာဒါတော်ယုံတန်ယုံဗမာမှာဒီလိုမျိုးပုံစံလေးမရှိဘူးเนาะလမလက်ဆော်လောက်လေလမလက်လမမမလမလက်ဆော်မရဲ့လမလက်ဆော်ဘလောက်လေတဲ့ဒါလေးရပါလားအခြေပေါ့နော် तू ကအခြေရလေအခြေမှလေပြောချင်တာလေတကူကအခြေပေါင်းစုံရှိတယ်ဒါလေးကကြုံကြိုက်တုံးရှင်းပြသွားတာပါအခြေပေါင်းစုံမှာဘေးနားတွေဝိတ်ရှော့ထားတယ်ဘေးပတ်လည်တွေဝိတ်ရှော့ထားတယ်အထက်တွေဝိတ်ရှော့ထားတယ်စိန် quality တွေဝိတ်ရှော့ထားတယ်စိန်နေအသေးတွေတုံးထားတယ်ဆိုရင်အခြေတွေကဒါမျိုးအခြေဆိုရင်ပုံမှန် public ထဲမှာရောင်းနေကြတယ်ရနော်40ကျော်နဲ့ရောင်းနေကျမကကြတော့စိန်ရတန်းအပြည့်သုံးထားတယ်စိန်အတန်းအပြည့်မှာမှာဒီဘက်ဘေးတွေမှာပေါ့မျက်နှာပြင်နေတာမဟုတ်ဘူးဒီဘက်ဘေးတွေမှာပါစိန်အပြည့်ပါတယ်နော်ဒီဘက်ဘေးစိန်အိုးရဲ့ဒီဘက်ဘေးပတ်လည်တွေမှာပါကပတ်လိုမျိုးဘေးပတ်လည်တွေမှာပါစိန်အပြည့်ပါပါတယ်ဒါကြီးကိုအထူးစိန်နဲ့ပေးမယ်နော်62သိန်း62သိန်းကိုဟိုဟာဗာလဲ60သိန်း60ကို 10% ချလိုက်သိန်း60ကို 10% ချလိုက်54သိန်းနဲ့ပြီးမယ်เนาะ54သိန်းနဲ့54သိန်း तू อ่ะရွှေအတင်အယော့เนาะ73မဲ4ရွေးတစ်ချမ်းပါတယ်73မဲ4ရွေးတစ်ချမ်းပါတယ်เนาะဟိုဟာလေဒါတွေကအများသောဖြင့်ဒီအခြေလေးတွေကလေ4ပဲ5ပဲပဲလောက်ကြတယ်4ပဲ5ပဲ4ပဲရှင်တင်ကြတယ်ကျွန်မကတော့လုံးဝတန်းပြေဂွင်းပြေပပတ်လဲစိန်အပြေဒီမာတွေလဲစိန်ရှိတယ်ဒီဘက်ဘေးတွေမှာလဲစိန်ရှိတယ်ဒီဘက်ဘေးအဝိုက်တွေမှာအထက်တည်းရဲ့အဝိုက်တွေမှာလဲစိန်နေရှိတယ်ဒီမျက်နှာပြင်နေစိန်မဟုတ်ဘူးเนาะဒီဘေးတွေမှာပါစိန်ရှိတာဒါကြောင့်မဒါဘလောက်54သိန်းနဲ့ယူเนาะ54သိန်းနဲ့ယူဂျက်စီကာကအခြေဝတ်ပြီးွားရင်တခြားအခြေနဲ့မတူစေရဘူးဒါတခုကိုရရဲ့ကြီးအာမခံတယ်เนาะဒါကြတော့ဖရဲဦးစိန်ဒါလေးဆိုလို့ရှိရင်39သိန်းเนาะဒီရလေးဆို39သိန်းပါဒါလေးဆိုရင်နော်ပြ39သိန်းကိုဒါလေးက38သိန်း39သိန်းကိုမှာ 10% ထက်လျှော့ဒါလေးဆိုလည်းအရန်လာတယ်ဒီဇိုင်းစမ်းလဲရစမ်းနေပါ33သိန်း3000ပဲကြမယ်နော်သူရောင်နဲ့ကြောင်းရောင်ဆုံးလဲဆိုကို22ထားပြီပါအာမရောက်ရှင်မရောက်ရှင်ကျမတို့အဲ့လိုခေါ်ပြီးမရောက်ကျမတို့အများကြီးကမလျှော့နိုင်ဘာလို့လဲဆိုတော့အခုပဲဒီမနက်လေဒီလိုလက်စွပ်နော်ဒီလိုလက်စွပ်မျိုးကိုနော် US ကနှစ်ယောက်ဝယ်တယ်ဒီဥစားအဲငွေချင်းတယောက်မိထီလာဝယ်တယ်ကျမသုံးဝင်းရောင်းပြီ28သိန်းနဲ့ရောင်းပြီကျမဘောက်ချပြဆိုလဲပြလို့ရတယ်နော်ဒါအခု live ထဲမှာဥဆုံးဈေးဥပေါက်ချင်လို့ကျမ26သိန်းနဲ့ပြီးတာအဲ့ထက်တော့မလျှော့နိုင်တော့ဘူးနော်အများကြီးခေါ်တဲ့ဆိုင်မဟုတ်ဘူးနော်ခုနက25သိန်းစစ်တာမှမဟုတ်သေးတယ်22သိန်းဆိုတာကဘာအဝေးဖြစ်သွားပြီဒါကျမစရောင်းတဲ့ဟာကို22သိန်းနဲ့တစ်ခါမှမရောင်းခဲ့တာတခါမှတော့22သိန်းနဲ့စမရောင်းဘူး။ဘယ်လောက်ပေးမလဲပြောလိုက်။ငွေတစ်နှစ်ကဟိုအဲ့ဈေးမရှိဘူး။26သိန်းအတိနဲ့ယူလို့။အေးအေး။နော်။ခွင်းလောက်ရမလားချက်။ဟိုဘာလဲခွင်း24လောက်ရမလား။မရဘူး။နောက်ဆုံး25လောက်တော့ရမှာပေါ့။အဲ25လောက်လို့ချင်းဒါအောင်ယူ။ဒီ size ကိုယူ။တမ။ဒါမျိုးဆိုရမယ်။ဒီ size ဆိုရမယ်။ तू ကသုံးထားတဲ့ကြောက်ရဲ့ quality သုံးထားတဲ့ item ပါတဲ့ရွှေအတင်ပါတဲ့ကြောက်ချင်အဲ့ဒါတွေကြွားတဲ့ခါမှာဈေးလေးတွေကအနည်းငယ်ကြွားတယ်နော်25သိန်းနဲ့ဆိုဒါလေးကိုယူဒါလေးဆို25သိန်းရတယ်ဒီမှာ site ချင်းကိုရှင်ပြမယ်ဒီမှာနော်နော် site ချင်းကိုရှင်ပြမယ်နော်25သိန်းနဲ့လက်ကလေးကပုံစံမျိုးဖြစ်တယ်ဒါ28သိန်း28သိန်းကိုတရားတရားမှမလျှော့နိုင်တော့ဘူးဒါလေးလာတယ်နော်ဒီမှာဒါလေးယူခြင်းနဲ့25ခွဲနဲ့ပေးလိုက်ပါချက်ဘယ်ဟာကိုလဲမဒါလေးကိုသူ့ရောင်းလားဘုရားနဲ့မိုင်ဘုရားလူကခေါ်ရပါမရလို့ပါဒီ size ကမရဘူးဒီ size နဲ့ရရတယ် size กว่าတယ်လေอืม size กว่าတယ် size ကအရန်กว่าတယ်ဆင်းနဲ့စိတ်လေอืมอืมๆဆင်းနဲ့စိတ်တော့နဲ့ကြောက်တယ်ရော item တွေရောအများကြီးกว่าတယ်အဲ့ဒါကြောင့်အဲ့ဒါကြောင့်เนาะအခြေလက်ဆိုကဘလောက်လဲတဲ့ဆိုဆိုဟုတ်ခဏခဏအခြေလက်ဆိုကလေးကဘလောက်လဲ36ဟိုပါဟိုက 10% ချော့35ထားပါဘိုင်းလေ
မေသစ္စာမေသစ္စာဘယ်ဟောင်း25ထားခိုင်းတာလဲတရားဟုတ်တရားဟုတ်သူရောက်လားမရောက်သူရောက်တော့မပေးနိုင်ပလဲရောပလဲကလည်း25လာတရားပဲလာပလဲကတော့ဒီလက်သေးွာ26နဲ့ယူလို့25မရလို့မကြိုက်လို့မပေးတာလုံးလုံးကိုမကြိုက်နေလို့မပေးတာခဏတရားကိုဖြီးလိုက်ပါအောင်ချေခဏလေးခဏလေးစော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 အချိလက်ဆုတ်တယ်အချိလက်ဆုတ်ခဏပြောလိုက်တယ်ဘယ်လောက်ပါလဲ54သိန်း54သိန်းပါနော်အချိလက်ဆုတ်54သိန်းနော်ဂျက်စီကာအချိဝတ်ပြီးရင်ဘယ်နဲ့ဘယ်အချိနဲ့မှမတူဘူးနော်ဘေးတွေစိမ့်အပြည့်အဝိုက်တွေမှာစိမ့်အပြည့်အထက်တွေမှာစိမ့်ပြည့်အဝိုက်ပပတ်လေတွေမှာစိမ့်အပြည့်နော်စိမ့်ပြက်ပြက်ပပတ်လေစိမ့်အပြည့်တွေပါနော်ဒါကြောင့်54သိန်းပါရှင်ရွှေအတင်းအော့ပဲမင်းစတော့ပဲကြော်နော်73ပဲကြော်တယ်နော်ရွှေအတင်ဟောအော့ဟော73ပဲကြော်ပါတယ်14ပဲနှီးပါရှိတယ်73ပဲလေးရွေးရှိတယ်နော်နော်ဒီပလဲလေးကိုယူရင်26သိန်းနဲ့ယူလို့ကျွန်မ25သိန်းဆိုလိုက်အစားတွေကဈေးဦးပေါက်နေပြီသိလားဒါ25သိန်းဝိုင်းပေးနေကြတယ်ကျွန်မမနိုင်လို့မရောင်းတာနိုင်ရင်ရောင်းတယ်ဘာလို့လဲဆိုတော့အခုကကြောက်သေးတယ်ရာလေအရန်ကိုခုန်တက်သွားတာခုန်တက်သွားတာမှဟိုကျမတို့ဒီလိုတက်နဲ့ကြောက်ကိုပြန်ရှာဝဲအရန်ဆေးကြီးသွားပြီအဲ့ဒါကြောင့်ဈေးမနိုင်လို့ပြီးတော့ဟိုပလဲလေတယ်မို့လို့ပိုဈေးကြီးတာနော်ပလဲလေတယ်မို့လို့ပိုဈေးကြီးတာဥမာနည်းနည်းသေးတဲ့ဟာပေါ့ဥမာဒီလိုအလေတယ်ပေါ့ဘရန်ဟိုခရမ်းဆွဲအလေတယ်တို့သူရောင်းလေတို့ဆိုရင် sorry အဲဗာလေခရမ်းဆွဲအလေတယ်လို့ brutal bus အလေတယ်လို့စလင်းဝါအလေတယ်လို့ဆိုဒီ size ဆိုကျွန်မ25သိန်းနဲ့ပေးနိုင်တယ်နော်ဒီ size ကိုရကြရင်25သိန်းနဲ့ယူဒီ size ကြီးကိုရကြရင်တော့26သိန်းကျွန်မမလျှော့နိုင်တော့လို့နော် size ကိုတစ်ချက်ကြည့်နော် size လေးကိုတစ်ချက်ကြည့်ပါဒါ26သိန်းမလျှော့နိုင်တော့ဘူးအခုဒါတမင်ကို26သိန်းထားပြီးရောင်းတာတော့ဘယ်ရလဲပလဲလားပလဲဟောဘောနှစ်ခုလုံးဒီဥစ္စာဒီပလဲကရွှေအတင်ရော့ပဲ73ပဲနေကြော်တယ်နော်73ပဲနေကြော်တယ်ဒီကောအမ15ပဲကြော်တယ်ဩနော်ဒါက15ပဲကြော်တယ်နော်ဒါကတော့29တပြားမှမလျှော့နိုင်တော့ဘူးဒါ26နဲ့ယူရွှေတင်ရော့73ပဲကြော်တယ်ပလဲရဲ့ကလတ်က15ကလတ်လောက်ပါတယ်လုံးဝပလဲရဲ့တန့်စင်ဘူးကလုံးဝထိတ်ဒါမှအနာအဆာ spot light ဘာမှမရှိဘူးမဆောင်ကြည့်ပေးလိုက်ဟုတ်တယ်ဟုတ်ဒါမှအနာအဆာဘာမှမရှိဘူးဒါဘာမှမရှိဘူးနော်ဒါအနာအဆာလုံးဝဘာမှမရှိဘူးနော်အနာအဆာဘာမှမရှိဘူးဒါလေးယူခြင်း26သိန်းနဲ့ယူသူရောင်းလို့ခြင်း28သိန်းနဲ့ယူသူရောင်းကရွှေတင်ရော့ပဲ15ပဲလောက်ဖြစ်နေလို့နော်ရွှေတင်ရော့ရော့ပဲ15ပဲလောက်ဖြစ်နေတယ်ကြောက်ကလည်းကလကသူကပုံများတယ်သူရောင်းရဲ့ data ရှိလားသူရောင်းနော်သူဒါလေးကိုယူခြင်း26သိန်းနဲ့ယူပလဲရတော့မများစေရဘူးဂျက်စီကာပစ္စည်းတွေလက်ထဲရောက်လာပြီဆိုကိတ်တယ်ဆိုတာထက်ပိုကိတ်ရမယ်အဲ့ဒါတခုလုံးဝအာမခံတယ်ဘာဖြစ်လို့လဲဆိုတော့ပြင်မှလည်းကိတ်လက်မှမပြည့်ဘူးတန်းမပြည့်ဘူးဆိုလိုက်ရမှာဟာပိတ်တလားကျွန်မတို့ကဒီတန်းအပြည့်မှကျွန်မတို့ကကြိုက်တယ်ကဲကြည့်ရအောင်လည်းဆက်ကြည့်ထားအောင်နော်ကဆမ်းမဲတွေဖောက်အောင်မှာနော်ဒါကတော့အဓိကကတော့ကျွန်မကဂုံးပြည့်နေမှာကြိုက်တယ်ကျွန်မဆိုတော်တော်ဝရတယ်တော်တော်ဝရတဲ့အထက်မှာပါတယ်ဒါပေမဲ့ကျွန်မလက်တိုင်းနဲ့တော့မှဂုံးပြည့်တန်းပြည့်အဲ့လိုဖြစ်တယ်လက်တိုင်းကတော့အနည်းနဲ့အများပြန်ပြည့်ပေးမယ်ဒါကလက်တိုင်းက18ရှိတယ်ဒါလက်တိုင်း18ရှိရယ်เนาะလက်တိုင်းကို18ကိုအတိုးအလျှော့နှစ်ဆိုင်တိုးနှစ်ဆိုင်လျှော့ပြန်လုပ်ပေးလို့ရတယ်เนาะဒါဆိုရင်20 21ပလဲကဩပလဲက73ပဲကြော်ဟုတ်တယ်သူရောက15ပဲကြော်ပါတယ်เนาะဒါကျွန်မဟိုဟာကျွန်မ page ကနေဖြည့်ပေးနေတာเนาะဒါကြောင့်ပါเนาะဒါကြောင့်ပါ26နဲ့ရေးရေးယူလိုက်ပါ Jessica ကပစ္စည်းတွေယူပြီးပြီဆိုရင်နောက်နှားမရစေရအောင်စိတ်ချฮัลโหลဒီဘက်ကပြန်ထောင်းတယ်ဟိုဘက်ကဖေးဘွတ်ပြန်ฮัลโหลဟုတ်ပါတယ်ဟုတ်တယ်တန်တန်လေးတွေပါတန်တန်လေးတွေအဲ့တော့ဘမဆောင်ဆက်ပြအခုခေါင်းကလေသူရောင်လေးလိုချင်တယ်ဆိုဘယ်တော့လဲမသိချင်သူရောင်လေးက380ဒါလေးယူမယ်ဆို380ပါเนาะသူရဲ့ data လေးပြောပြပေးပါမယ်ဒါလေးဆိုရွှေအတင်ငောရော့ဘောပဲမလေးအောင်ကျကြောအောင်မလားကျကြောပါတယ်အလေးဒါလေးဆိုလို့ရှိရင်တော့လားနက်ခတ်လည်းရှိရနော်ဝမ်းဆက်ဟုတ်တယ်လက်ကောက်လည်းရှိရဟိုဟိုလက်ဆုပ်လည်းရှိရလက်ဆုပ်လည်းရှိရရှင်ဟိုလိုက်တယ်မလေးကြော်ညာပေးတဲ့ပုံစံမျိုးပြောပြောရမယ်နော်ချစ်ပါလားအဓိကလေးရွှေစည်းရွှေတွေကိုလေးတင်နေလို့ရွှေတွေကလေးပိုတခြားပေါ့နော်သ
ဟိုကျမပြောတယ်ကျမပရင်ဆရာတွေကိုဒါကျမကိုယ်တိုင် live လုပ်နေလဲပြောနေကြတယ်ပါเนาะဘာပြောနေကြလဲဆိုသူများတွေဒီစိတ်တန်းချိုးတွေကိုကိုယ်ပဲဆယ်ပဲလောက်နဲ့ရအောင်လုပ်နိုင်တယ်နင်တို့ရအောင်လုပ်ကြည့်ပါဘတော့မဆိုတယောက်မှမရလာဘူးရွှေအတင်ကြီးပဲတစ်ချက်6ပဲ9ပဲအဲ့ဒါအယောဒမပါသေးဘူးအယောဒက5ပဲသူတို့အသက်ယူတယ်တချို့တွေဆိုချို့ဒီဇိုင်းတွေဆို6ပဲယူတယ်ဒါ public တွေအကုန်သိပါတယ်เนาะအဲ့ခါကျတော့ကျမရဲ့စိန်ချိုးက2ချက်သားလောက်ဖြစ်သွားရော2ချက်သားလောက်ပြင်ရွှေဈေးခုခေတ်ဈေးနဲ့တွက်ကြည့်ရင်30အထက်မှာရှိတယ်ရွှေဘိုးကြီးပဲအဲ့တော့စိန်မိုးနဲ့ဘာနဲ့ညာနဲ့တွက်လိုက်တရားကြုံတော့အဲ့တော့ကိုကရောင်းကျင်တာဒီစိန်ဆွဲသီးဟိုစိန်ချိုးလေးတွေကိုလေပေါ့ပေါ့ပါပါနဲ့ဒါပေမဲ့လုံးလို့မရဘူးဒီဟာလေးဆိုစောင်းရဲ့ခေါင်းကနော်ဟာလေးနဲ့ဝမ်းဆက်နော်ဝမ်းဆက်ဝမ်းဆက်ဒါလေးက42သိန်းကို39သိန်းနဲ့ရမှာရှင့်ဘာကြီးလဲမဟုတ်ဘူးဒီဟာဒီချိုးကဟာချိုးလားချိုးကဟာ55 ဒီရောင်နဲ့ဒီရောင်နဲ့1 set ဆိုတော့ဒီ55ဒီကို55ဒီကို50%ရမယ်ဒါလေးနဲ့1 set ပါကျိုးကကြတော့ဘယ်လောက်လဲဒီကျိုးကကျိုးက180ကို10%ရအောင်မယ်နော်ကျမဒီရောင်မချပေးနိုင်တာကျမတယောက်တည်းကိုရောင်းထားတာမဟုတ်ဘူးရောင်း500ကျော်ရောင်းပေးတဲ့ပစ္စည်းဖြစ်နေလို့ကျမဈေးမချော့ပေးနိုင်ဘူးဟောအားချောင်းအဲ့ဒါကြောင့်ပါနော်ရေးရေးကြီးယူပါပဲဘာလို့လဲဆိုတော့ကျမရဲ့အရင်အောင်ရောက်ပြီးတော့မရောင်းမရစင်းနဲ့ရှင်အဲ့ဒါလေးကတော့တောင်းပန်ပြရစေနော်အဲ့လိုလေးပါ तू ကရွှေတင်နေရလဲတအားကြီးတင်နေနောက်ဝင်ရိုးတွေကိုလည်းကြည့်အကြီးကြီးတွေနော်ဘေးပပတ်လေတွေလည်းကြည့်အကြီးကြီးတွေအဲ့ဒါကြောင့်ပါဒါအရင်ရင်ဆယ်လီတွေနဲ့ရောင်းတော့ကလည်းဒီဈေးပဲမကွာဘူးကျမဒီလက်စွပ်တွေစရောင်းတဲ့အချိန်တော့ကနော်ဟိုနှစ်နှစ်ကျော်ပေါ့လွန်ခဲ့တဲ့နှစ်နှစ်ကျော်ပေါ့နော်လွန်ခဲ့တဲ့နှစ်နှစ်ကျော်ကရွှေဈေးက15သိန်းပတ်ချလဲလောက်ရှိတာကိုစရောင်းခဲ့တဲ့ဈေးက19သိန်းခွဲ19သိန်းခွဲနဲ့စရောင်းခဲ့တာနော်ဒါပေမဲ့ဒီလောက်တော့မကိတ်ဘူးစရင်ထုတ်ခါကျတော့အနည်းငယ်သေးတယ်ပေါ့နော်ဒီ size လေးတွေပေါ့ဒီ size တွေပေါ့နော်ဒီ size လေးတွေအနည်းငယ်သေးတယ်ဒါလေးတွေက19သိန်းနဲ့စထုတ်ခဲ့တာ19သိန်းနဲ့မှာဝဝကွဲတွေပေါ့ပြီးမှတဖြည်းဖြည်းတဖြည်းဖြည်းဈေးတွေတက်ကိုကလည်းလေလာယူတဲ့လူတွေကလည်းကိတ်ပြီးရင်ကိတ်ရင်ဒီ site ကသေးသွားပြီးအမကြီးပေးပါကြီးပေးပါနဲ့ကြီးရင်နဲ့အဲ့လိုတွေဖြစ်ကုန်လို့26သိန်းနဲ့ယူလို့တန်တယ်လို့ကျမမပေးနိုင်တာကျမဒီမနက်ကလည်းကျမ3ဝင်းရောင်းထားပေးပြီနော်အဲ့ဒါကြောင့်ဟုတ်တယ်တော်တော်လှတယ်အဲ့ဒါကြီးอ่ะပြီးတော့ဒီ site မှာပဲတွေ့ရအောင်နော်ဒီ site မှာတော့ရောင်းဖို့ပဲပတ်စံspecial no special special ဘာဖြစ်လဲညီမစားဆရာမတမီးတို့မတွေ့လာကြဘူးတီတာကျွဲဟုတ်ကဲ့အော်တော့တီတာကျွဲအော်မတွေ့လာကြဘူးညီမစားဆရာမတမီးတို့မတွေ့လာကြဘူးတမီးရေးတယ်ဟုတ်တယ်တမီးရေးနေဘာလုပ်လဲနာမည်တော့တီတာကျွဲအော်တော့တီတာကျွဲ no ဒါ public ထဲမှာအရန်ပေါ့ဒီဟာဆိုတော့နောက်ဆုံးစီဘယ်လောက်လဲ29ဟုတ်လားနောက်ဆုံးစီဩအဲ့ဒါ20ခုဆိုကျမတောင်းမိုင်းမဲ့မြက်တယ်တွက်ကြည့်နော်ကျမပြလို့ရတယ်ကျမရဲ့စီးရင်ကိုထုတ်ပြလို့ရတယ်ဗရင်စီးရင်ကောကြောက်စီးရင်ကောအကုန်ထုတ်ပြလို့ရတယ်ဒါလေးလည်းအရန်လှအရန်လှတယ်မမဆောင်ကသိကြိုက်တယ်ဒီဟာလေးလှတယ်မမဆောင်ကတော့သိကြိုက်တယ်ဒီမှာလေးလက်ချောင်းနေနဲ့တော်တော်လှတာဒါအရင်တော့ထုတ်ထားတာပေးဖုန်းကနာပေးဖုန်းကနာပေးဒါလည်းလှပါရှိပါပြီနော်ဒီအဲ့တူရောင်ကလေအရင်တော့ထုတ်ထားပြီးတော့လေဟိုကပေါ့9ခွင်း6ခွင်းလောက်ထုတ်ထားတယ်ကုန်းနဲ့ဟောပြမယ်နော်ဟုတ်ဟိုကတောင်းနေပြအောင်မယ်ဒီပေါ့မနေနေရလားဟိုကအရင်တော့ဒီတော့ဟိုကဖြစ်နေဒီဟိုကဖြစ်သွားတော့ဟိုကဖြစ်နေအဲ့တော့ဆက်ပြပေးမယ်နာနည်းဆက်ဆန်းလေးဒီမှာဗဒမြားနဲ့လေဗဒမြားနဲ့စိတ်နဲ့ဟာလေးပြပေးမယ်ပြီးလိုက်ချသွားပြီလို့ရှိရင်အေးဆေးဝင်လို့ရအောင်လေဒီမှာပြပေးသွားမယ်နော်ဒါလေးဆိုလို့ရှိရင်58သိန်းပါလေ58သိန်းကို55သိန်းနဲ့ရမှာရှင့်58သိန်းကို55သိန်းနဲ့ရမှာဒါလေးဆိုရင်တော့အမပြပေးနေအပြင်မှာလာကြည့်မှာပရညာတော်တော်လာနော်ဒါလေးကပြဟိုဟာအပြင်မှာတောင်းလာနေလို့ Pigeon Blood Pigeon Bloodပီဂျန်ဘလတ်မို့လို့လိုက်ထဲမှာကျတော့သူ့ရဲ့အရေးသွေးသူ့ရဲ့အရေးသွေးကအားမြင့်လို့ဈေးနည်းနည်းကောင်းသွားတယ်အရေးသွေးကြောက်ပါအပြည့်ဆိုအပြင်မှာကြင်ပို့သဘောကြောက်အောင်မယ်ပေါ့နော်အဲ့ဒါလေးဆိုလို့ရှိရင်58သိန်း55သိန်းနဲ့ရမှာဟုတ်ပြောဟိုတချို့ကညကျတော့လေဒီအပြင်မှာပို့လှတယ်ပေါ့နော်အရေးသွေးပြည့်ဓမ္မကြည့်နော်ဒါဆိုရင်ထိုင်းရညီမလေးဝယ်သွားတာဒီလို1 set တွေကိုကျွန်မအများကြီးထုတ်ပြီးဓမ္မဆောင်ဓမ္မကြည့်ဒါ25အများကြီးပဲ25လေးမဆိုင်ချင်းရှင်ကြည့်လိုက်
တွေ့တယ်နော်ဘာမှမဆိုင်တွေ့တယ်ဟုတ်တယ်ဆိုက်ကတအားกว่าတယ်နော်ဒါဆိုကျမလေးလက်စုပ်ကလေးကို25သိန်းနဲ့ရောင်းခဲ့ပေးတာဒီရလေးလက်တက်တယ်နော်ဒါလေးဆို25သိန်းနဲ့ရောင်းခဲ့ပေးတာအခုဒါ28သိန်းနော်ရွှေဈေးနဲ့တွေ့ရင်တအားတယ်ဒါလေးယူမယ်ဆို45သိန်း45သိန်းကို40နဲ့ရမယ်နော်လိုက်ပြီးွားလို့ရှိရင်လည်းအေးဆေးပြန်ကြည့်လို့ရအောင်ပြပေးတာပါဒါလေးယူမယ်ဆို45သိန်းကို40နဲ့ရမယ်နော်ဒါလေးဆိုရှင်လည်းဟိုဘယ်လိုပြောမလဲမျက်နှာလေးချစ်ဖို့အရင်ကောင်းတယ်ဒါလေးဆိုလည်းချစ်ဖို့ကောင်း Switch blue လေးတွေเนาะ bluetooth pass ဆိုမှအရင်ရေလေးသုံးပေးထားတယ်အဖြော့ရေမဟုတ်ဘူး bluetooth pass မှာလည်းဥစားမှာ customer များသိအောင်လို့ပြောပြတာအဖြော့ရေကဈေးလျော့တယ်အရင်ရေကဈေးပိုတယ်เนาะဒီဟာလေးသူလိုချင်ဆိုရင်26နဲ့အချက်မပေးနိုင်ဘူးဟာလားအရင်ကြီးနေဩအဲ့ဒါကြီးကြီးဆွေးပဲ15ပဲဆွေးများပါဘူးဟုတ်ဟုတ်26มายาเลย26ครับตุยองนี่จ้องหยังตรง26ทาไปตุยองไม่อยากอูชิไม่อยากอูชิตุยองตุยองอ่ะ26โหว่าไม่อยากอูชิดีอาอยู่26เนี่ยไปมั้ยปะเล26ครับปะเล26ทาไปล่ะปะเล26อยู่ย่อดีมาขยันซ้วย26อยู่ไปรู้ย่าล่ะนี่เลยสู้ทุบไปมั้ยดา26อยู่ดีมาตลอดล่ะกาเน26อยู่ดีมาดี3วินไจ้ตาอยู่26อ่ะล่ะย่ามั้ยตุยองก็တော့29တပြားမှမဆော့နိုင်တော့ဘူးအဲ့ဒါကြောင့်ပါမထားလိုက်ပါတဲ့ဟမ်ထားလိုက်ပါမထားနိုင်လို့ပါရှင်မထားနိုင်လို့ပါဒါလည်းတူတူပဲတူပါလေမသူဆိုနည်းနည်းဆော့ပေးလို့ရတယ်သူဆိုဆော့ပေးလို့ရတယ်စားတာတော့ဒီဟာပူလားစားစရာရန်กว่าနေတာလေစားစကားกว่าနေလို့နော်ပူလားနော်မရလို့ဒီဟာလေးဆိုရင်တော့20နဲ့ဟောမဟုတ်3အဲ့ဆက်သေးဦးဒါ short ပြီးလို့ရပါဘောနော်ဒါလေးကပိုလှနေလို့ဒါလေးကပိုလှပိုလှနေဆိုတော့တူလားမတူဘူးလေဟုတ်ဒီဇိုင်းရလဲနည်းနည်းပိုကြီးွားပိုကြီးလို့ပိုကြီးလို့ဒီမှာပိုကြီးွားရွှေတင်တာရွှေအဓိကကရွှေပိုတင်နေတာ तू ကတခြားဟာတွေချက်ကိုလေတပဲလေးရွေးနှစ်ပဲလောက်တင်တယ်တပဲကို2,000-3,000ပဲအတွက်နှစ်ပဲဆိုရင်4,000ပဲဖြစ်နေတာရှင်26ခွဲထားပြီးလိုက်လေဖြစ်သွားအောင်ဈေးဥပေါင်းဖြစ်သွားအောင်26ခွဲထားလိုက်တော့ချက်ဒါလေးဖြစ်သွားအောင်เนาะချက်เนาะ26ခွဲထားလိုက်တော့ဒါလေးကိုနှက်ကရောင်းထားပြီး26ခွဲဆိုညာကြီးပဲလို့အဲ့လောက်စိုက်တယ်မဟုတ်ထားလိုက်တော့ဒါလေးကို26ခွဲထားလိုက်တော့26ခွဲထားလိုက်တော့เนาะဒါလေးကဲယူယူယူကျွန်တော်လုံးဝမကိုက်ဘူးအဲ့ဒါဆိုမကိုက်ဘူးလုံးဝမကိုက်ဘူးဒါလေးက26ခွဲနဲ့เนาะ26ခွဲယူကဲဒါလေးယူမလားယူမယ်ဆိုယူလို့ရေးပေးပါယူလို့ရေးပေးပါဒါလေးယူလို့ရေးပေးပါ26ခွဲဆိုမဆိုင်ရှင်အသေးကွဲသွားတယ်နော်ဆိုင်ရှင်အသေးကွဲပါဆိုင်ရှင်အသေးကွဲနေပြီနော်ကဲယူရဲကဲချက်ဈေးပေါက်ပါလေဈေးဥပောက်ပါလေမမပြောဘူးမမဆောင်းဝင်တာဘူးလို့နည်းနည်းအောင်လို့မပြောရတော့ပါရှင့်အဲ့တော့ကဲအဲ့ဒါဆိုရင်ကျမတို့ရဲ့ဟိုဟာကို CV ကိုလာခဲ့ပေးပါနော်တမီဘုကဟာလေးတွားယူလိုက်ဒီမှာကြာဒီဟာလေးနဲ့တက်တက်လေးနဲ့အရန်လာပါပဲဘုကစာတန်းလေးကိုဘုကမမနောက်ပါဒီမှာတက်တက်လေးနဲ့အရန်လာပါလေဒီဟာလေးဆိုရင်တက်တက်လေးနဲ့အရန်လာတယ်ဇောက်ချိုးပဲယူလိုက်တမီဒါလေးဆိုရင်38 ဟော30ကို29နဲ့ထားပေးရအဲ့ဒါကိုပါစင်းလေးနဲ့ရှော့ဦးမှာပါကျမတို့ကလက်ကိုင်းလေးလက်ကိုင်းလေးပါဆန္နာသိန်းဟုတ်ဒါလေးက30 29 3 လက်ခိုင်းပါတယ်ဟာလေးအောက်မှာ30 29 3လဲရမယ်ရှင်အမဒါအမကြည့်နေတော့ဟောဒီဟာလားဒီကတည်းကရှောက်ထည့်တာဟုတ်ဟုတ်35 3ကို32 3လဲရမယ်ဒါလေးက35 3ကို32 3လဲရမယ်ရှာဆူတောင်းပေးရအောင်နော်ကျမဟွာလေးကျမတို့စီရန်လေးတွင်းပေးမှ confirm လေးဖြစ်မယ်နော်ဒီမှာလေးစီရန်လေးတွင်းပေးပါရှင် KP ရအပေါ်ဆုံးက09519217 domain စင်ခိုင်းနာမည်နဲ့ထွက်ပါမယ်အောက်က09251368 ဦးထွန်းနေအောင်နဲ့ထွက်ပါမယ်နော်အဲ့နှလုံးကို KP နဲ့စီရန်လေးထည့်ထားပေးပါရှင်နော်ဒီမှာနော် AR ribbon နဲ့လွှဲခြင်းလားရိုးမနဲ့လွှဲခြင်းလားကင်ဇက်နဲ့လွှဲခြင်းလား UAV နဲ့လွှဲခြင်းလားအကုန်ရှိပါတယ်နော်နံပါတ်ဒီကျမတို့ရဲ့ page လေးကိုတစ်ချက်လာပြီးတော့ hide ပြီးတော့ဒါလေးတစ်ချက်ပို့ပေးပါနော်ညလေအကောင်လုံးနှားတယ်အစမ်းလေးတွေရဲ့အကောင်လုံးအစမ်းလေးတွေခါယူလိုက်တာလည်းမဘူးလဲမေတိတာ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 တ
တီတာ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 อืมเนาะဒီမှာเนาะဒါလေးเนาะဒါလေးကိုလွှဲပေးလို့ရပါတယ်ရှင်โอ้ဟိုဘက်ကဘာလာကိုညဟိုလဲဆွဲလေးဟိုပြလိုက်တော့เนาะအရက်တွေလားဟိုဟိုဟိုပါလေးအကိတ်တွေပြအကိတ်တွေပြမယ်เนาะอืมအဲ့လိုဒါလေးထားခင်းလိုက်မယ်เนาะစီရင်လေးတွေလာသွင်းပေးပါအောင်เนาะဒီဟာလေးဆိုလဲအရင်နှားတယ်ဒါကဟိုအချမ်းမြင့်ပေါ့နော်မမဆောင်တော့ပြပေးရဒီမှာအများကြီးရှိတဲ့အကြောင်းပြပြပေးရပါမမဆောင်ခေါင်းပေါ်ကသူ့ရောင်လာတယ်ဟုတ်တယ်ရှင်ဒီဟာလေးကသူ့ရောင်ဘရက်လေးပါသူ့ရောင်ဘရက်လေးပါဒါလေးကအရင်နှားတယ်ရှင်သူ့ရောင်ဘရက်လေးဒီလက်ရှိအနေအထားအတိုင်းကိုရွှေအတင်ကြီးပဲပေါ့နော်ရွှေအတင်ကြီးပါပေးပါတယ်ဘာလို့ဘာမှမတချက်တော့တချက်ဟွာကိုလာဟိုင်းပေးပါလားရှင်စီဗီလာဟိုင်းပေးပါနော်ဩစီဗီလာအဲဒါလေးကခဏလေးနော်ဒါလေးက3ဒါလေးเนาะ35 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 35ဒီဟာလေးဆိုမမဆောင်ကောင်းอ่ะလေသူ့ရောင်သူ့ရောင်နဲ့ကြောက်နေဒါ1 set ပေါ့เนาะဒါလေးက3150ပါ180 180ကိုမမဆောင်ကရှော့ပေးမယ်ပေါ့ရှော့ပေးမယ်ဒီဟာသူ့ရဲ့ nugget ကလေးပါသူ့ရဲ့ nugget เนี่ย1 set ပေါ့เนาะ1 set 1 set 1 set လေးလက်ကောက်တွေလည်းရှိရဲ့အဓိကအခုဟိုဟာပေါ့เนาะဘရက်လေးရောင်ချင်တာဘရက်လေးဘရက်လေးလည်းရောင်လို့ရဟုတ် nugget လေးเนี่ย1 set ရှိရဲ့ဟိုဟာအကိတ်လေးနည်းနည်းပြအကိတ်လေးပြဒါလေးတစ်ဆက်ပေးမယ်အကိတ်လေးတွေမဆောင်လို့ပြပေးမယ်เนาะဒီလက်ကောက်လေးလိုချင်တယ်ဆိုလို့ရှိရင်82သိန်းမှာရှင်ရှော့ပေးမယ်เนาะ82သိန်းမှာ82သိန်းကိုမမဆောင်တော့68သိန်းနဲ့ရမယ်ရှင်ဒါလေးက82သိန်းကို68သိန်းနဲ့68သိန်းကို 10% ထက်ရှော့ရတာဟုတ်လားอืมမဆောင်ရှော့မှာရှော့မှာအဲ68သိန်းကို 10% ထက်ရှော့ပေးဦးမယ်မာကီဒီဘက်လက်ကောက်လေးလိုချင်လို့ရှိရင်လည်း85သိန်းကို68သိန်းနဲ့ရမယ်ရှင်85သိန်းကို88သိန်းနဲ့ရမယ်ရှင်ဒါလေးဆိုလို့ရှိရင်85သိန်း98သိန်းနဲ့ရမှာရှင်။ဟုတ်လို့ကြည်ထပ်ပြီးရောပါစိနေနဲ့ထပ်ပြီးရောရှော့ပေးမယ်နော်။ရှော့ပေးဦးမယ်။အကိတ်လေးတွေလည်းပြပေးမယ်ရှင်။အကိတ်လေးတွေပြပေးမယ်နော်။ဒီမှာအကိတ်တွေအများကြီးပါ။ကြောက်ရုံစုံလေးတွေကတော့စမ်းတယ်နော်။ချစ်လို့ဆိုင်မှာနာမည်အရန်ကြီးပါလေ။ဒီကြောက်ရုံစုံလေးတွေကအရန်စမ်းတယ်ရှင်။ပြပေးမယ်နော်။တတော်လာရဲ့ဒီလိုပြပြပါဒီမှာဆိုလို့ရှိရင်အများကြီးပေါ့နော်အများကြီးပါဒါလေးရောဈေးမသိဘူးနော်ဒါလေးပါတော့အများကြီးပဲတော်တယ်ပြကြည့်ဩော်ဒါမမဆောင်ဘူးဒီနေ့ရရင်ဒိုးလို့လဲဩအင်းအင်းအင်းဟုတ်တယ်ဒါ85သိန်း85သိန်းနဲ့85သိန်းကို 10% ထက်ရအောင်မယ်ဒါလေးက85သိန်းကို 10% ရအောင်မရှင်85သိန်းကို 10% ရအောင်တန်တယ်နော်ရွှေအတင်ကြီးပဲတန်တယ်နော်ဒါလေးက85သိန်းကို 10% ရအောင်တော်တော်လှရဲဒါလေးဆိုရှင်ရေတို့ဒီမှာထိုးလိုက်ရေတော်တော်လှရဲအဆင်မလားထိုးလိုက်တော်တော်လှရဲအများကြီးပဲเนาะဒီမှာဆိုလို့ရှိရင်ဝိုင်းကလေးတွေဒါလေးကခဏလေးဒါလေးကျိုးလေးစီတာပါဒါလေးဆိုရင်ချဲ့ပုံလေးပဲเนาะအဆန်း68သိန်းကို65သိန်းဆိုလို့ရှိရင်68သိန်းကို65သိန်းနဲ့ရမှာ65သိန်းကိုမှတစ်ခါ 10% ထက်ရအောင်မယ်နော်68သိန်းကို65သိန်းနဲ့ရမှာ65သိန်းကို 10% ထက်ရှော့ပေးဦးမယ်ညှိလွင်မြင့်လွင်ဟုတ်ကျေးဇူးပါပြောက်သွားပေးမယ်နော်ချစ်တို့လေးတိုင်းပါပြောက်သွားပေးမယ်ကိုအစမ်းလေးတွေပြပေးမယ်လာခိုင်းလို့ပါဒါလေးလည်းအရင်လာတယ်ရှင်ဒါလေး69သိန်းနဲ့ရမယ်ရှင်69သိန်းကို64သိန်းနဲ့ရမယ်เนาะအရင်လားပပဆက်ဆက်လားပါ60နဲ့ဆောင်းလိုက်ပေါ့ဆောင်းအားရပါပြလာပြီမဟုတ်အရန်လာတဲ့အားတွေမတွေးလိုက်ပါကြောင်လို့ပြပြီးနေပြပြီးနေဒါလေးဆို68သိန်းကို65သိန်းနဲ့ရမယ်ရှင်အရန်လာတာတွေအများကြီးချက်သေးရဲ့မတွေးလိုက်ပါကြောင်လို့ပြပြီး68သိန်းကို65နဲ့ရမယ်ရှင်ဒါလေးဆိုရင်68သိန်းကို65ဟုတ်လားဟ
ဟုတ်ဒီဒီအလုံးမင်း250ကျော်ရောင်းလိုက်ရဲ့ရှင်ဒါလေးက Jessica မှာအယောင်ရဆုံးပေါ့နော်ဟုတ်တယ်မလေးអော်ပေးရမလားအလုံးမောင်းဘလောက်လဲကေပေးလားကေပေးလားမေးတစ်ဆောင်ကေပေးလားဟုတ်ကဲ့သူကပြောတာဒီမှာ39251368ခွန်မှာ39251368ခွန်ကေပေးနော်ကေပေးကိုဥထုံးနေအောင်နာမည်နဲ့ထွက်လာပါလိမ့်မယ်နော်39251368368ခွန်မှာဥထုံးနေအောင်နာမည်နဲ့ထွက်ပါလိမ့်မယ်နော်ကဲမေတီတာလဲစိတ်ချမ်းသာကိုချမ်းသာပါစေနော်မိမိလိုလားတဲ့စုတွေမတောင်းမနဲ့ပြေပါစေလို့ဆိုင်ချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေလို့မမဆောင်တော့ဆုတောင်းပေးပါမယ်ဆုတောင်းပေးပါတယ်နော်ဇူကြီး Jessica ရေပါစေဘာဖြစ်လို့ဆိုရောင်းလုံးကြောက်နေလို့ပါဆိုင်ရဆိုင်ချမ်းသာခြင်းကိုကြီးချမ်းသာခြင်းလူကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးဆန္ဒနဲ့ဘဝနဲ့တစ်ထက်တည်းပြည့်ကလူဝဲသောစုမြတ်သောစုမှန်များပြည့်ပါစေရှင်ဒါလေးဆိုလို့ရှိရင်အာ84သိန်းကို80နဲ့ရမယ်နော်ဒါလေးဆိုရင်84သိန်းကို80နဲ့ရမယ်ရှင်84သိန်းကို80နဲ့ရမယ်ရှင်ဒါလေးဆိုရှင်ဒါလေးလည်းအစမ်းဒီဟာလေးလည်းလှရရှင်ဒီဟာလေးက88သိန်းကို80နဲ့ရမယ်ရှင်ဒါလေးက88သိန်းကို80နဲ့ရမယ်အခုဒါလေးကတန်ပါဆန်နေထပ် shop တန်ပါဆန်နေ shop ပေးနေရပါတန်ပါဆန်နေ shop ပေးနေရပါဒါလေးဆိုလို့ရှိရင်88သိန်းကိုဒါလေးကအခုသုံးလက်မဆိုင်နေပြီပဲဒီမဝေးဒီမဝေး88သိန်း80နဲ့ရမယ်နော်တော့အော်80ကိုတန်ပါဆန်ရှိနေတယ်လာလာလေးတွေပြပြဒီမှာဒီမှာလောင်းလေးတွေပြပြီမယ်ဒီဟာလေးဆိုလို့ရှိရင်အရန်လှပါရှင့်84သိန်းကို80နဲ့ရမှာရှင့်အကိတ်ဒီပါ84သိန်းကို80နဲ့ရမှာရှင့်အရန်လှရရှင့်84သိန်းကို80နဲ့ရမှာအသေးလေးကြိုက်တဲ့လူတွေအတွက်လည်းရှိရနော်ဒါလေးကအသေးလေးကြိုက်တယ်အသေးလေးချိုးရကြီးမစွဲရဘူးဖဲလောက်မစွဲရတဲ့လူတွေရှိရကိုရီကြတော့အမျိုးမျိုးစွဲလို့ရတာဒါလေးဆိုလို့ရှိရင်လေဟိုပါ48သိန်းနဲ့ချက်48သိန်းကိုဘယ်လောက်လောက်နဲ့ရအောင်တန်ပါဆန်ထက်လျှော့ဦးမယ်တန်ပါဆန်ထက်လျှော့ဦးမယ်တဲ့48ကြီးကြီးနော်အကြီးကြီးနော်ကြီးတယ်50နဲ့စီဗီမလောက်လားဟာဒါလည်းလာနေတာ48သိန်းနဲ့တို့အင်တာနက်ဖွင့်ပေါ်ချပလိုက် Wi-Fi နဲ့ Wi-Fi သုံးနေလို့ဟိုမှာဖြစ်လာတယ်48တင်းလားအင်တာနက်ဖွင့်ချပလိုက်ချစ်ဒါ48သိန်းကိုဘယ်လောက်လဲ Wi-Fi နဲ့အဖန်နဲ့မှာခဏလေးတော့ကြည့်ပေးမယ်48သိန်းတန်ပါဆန်ချပါအောင်လို့ကြာ48သိန်းကိုတန်ပါဆန်နော်52သိန်းတော့မှာ52သိန်း3000နဲ့ရမှာရှင့်52သိန်း3000ဆိုတော်တော်ရွတ်တယ်မှာလေအခုကရွှေရလည်းဈေးတက်နေတဲ့အချိန်ဆိုတော့လေအရင်အဆင်ပြေရတာလေးဆိုရှင်မမဆောင်တော့မမဆောင်ကြိုက်တဲ့ဟာတွေရွေးပြလိုက်တာပေါ့နော်အများကြီးပါဟိုကိုကတော့ကိုကြိုက်တာရွေးပြလိုက်တာပေါ့တကယ်လို့စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ Jessica ပြေတယ်ဟိုသွားကြည့်လို့ရတယ်နော်ဒါကြီးတွေဆိုလို့ရှိရင်လည်းအကိတ်ကြီးတွေပါဒါလေးဆိုလည်း82သိန်းကိုမမဆောင်လို့ line မှာထပ်ပြီးတော့ short ဦးမှာပါဒါလေးတွေက Jessica ရဲ့ဟိုထင်ရှားကြော်ကြားတဲ့ဟိုကြောက်ရောင်စုံလေးတွေပေါ့နော်ဒါလေးဆိုလို့ရှိရင်လည်းသူ live ပုံမှာမရှိတာဟုတ်မရှိဘူး82သိန်းထပ် shop ပြီးမနော်82သိန်းကိုထပ် shop ပြီးမယ်ရှင design လေးတွေကတော့အမျိုးမျိုးတွေပါမယ်ဒါလေးကတော့ပလဲနဲ့ပလဲနဲ့တော်တော်လှတာဒါလေးကခဏချစ်ကြိုင်89သိန်းနဲ့ဒါလေးရမ်းလှတာသူမရှိဘူးသူမရှိလို့ထွက်သွားတာအဲ့တော့ချစ် line ချက်ချလိုက်မယ်နော်ဟိုဟာလေးတွေချက်ပြလိုက်အောင်ပါအဲ့ဒါလည်းကြားလေလားပြရမြတ်ဟောနီလာလေးတွေပြပေးမယ်เนาะချစ်တို့အချက်ပြပြီးပြီးတော့ဒါလေးဒါ Bluetooth Bus ဩ Bluetooth Bus ကတော်တော်လှရတော့ဟုတ်ဒါလေးပြပေးမယ်
ဒီမှာဒါလေးတော်တော်လှပါလေ။ဒါပဲဆက်ဆက်လှလေ။เนาะ။ဒါလေးဆိုရင်တော့တော်တော်များ။ဒီမှာလက်စွပ်လည်းပါတယ်၊လက်ကလည်းပါ။အများကြီးပဲပစ္စည်းတွေကတော့အများကြီးပဲအစုံလား။ဒါငကက်ကလေးက55သိန်းကို52သိန်းအရောင်ဟုတ်ပါဘူးဒါတော့တရားဆက်ပြလိုက်ပါပိုင်ရှင်ပြတူစိတ်လို့စားဒါလေးက135သိန်းပါရှင်ဒါ Bluetooth Buds ပါနော်ဟုတ်ပါရဲ့ဟိုကနီလာမဟုတ်ပါဘူးနော် Bluetooth Buds ပါငကက်လေးက52သိန်း52သိန်းကိုမမဆောင်တော့စီထပ်ချပေးဦးထပ်ချပေးမယ်နော်ဝမ်းဆက်တော်တော်လှဒါလေးက135ဝမ်းဆက်အရင်လှ6သိန်းဝန်းလွှဲလိုက်ပြီတဲ့เบลล้วยไล่ตาแล้วจม้าเราคุณน่ะပြောเรโฟนนัมเบอร์ကိုပဲล้วยเนาะใช่ๆเป็นครับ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 ครับปุ๊กนี่เก็บไปแล้วเหมือนล่ะเช็ดจิไล่ดีอ่ะนี่อ่ะ52ตังค์มาดานี่อ่ะ52ตังค์มาชิก็น่ะดีมานี่บัตรออเดนดานี่เสร็จปะไปมั้ยเนาะดานี่ก็250โห235เนี่ยมาชิ250ကို235နဲ့ရမရှင်250ကို235နဲ့ရမရှင်နော်တော်တော်လာတာ6ပြီးခွေးရပါနဲ့လွှဲလိုက်လည်းမသိဘူးเนาะကစ်ပေးတဲ့တော့ဝင်မလာသေးဘူးเนาะဒီမှာဟိုစာရေးတယ်235ကိုရှော့ပေးဦးမယ်เนาะဟိုအကောလုံးမမဆောင်တော့ပြပေးွားမယ်เนาะပြပေးွားမယ်ဒီမှာစိတ်ဒါကလည်းညညကိုအလေးဟာဟုတ်ကိုလံကိုလံမီယာမြရတဲ့ဒါလေးလည်းအရင်လှရရှင့်ဥထုံးနေအောင်နဲ့တဲ့မော်လေးဟုတ်ဥထုံးနေအောင်ပို့တာတဲ့ဒီမှလေးမှ200နဲ့မှတဲ့285သိန်းကို268သိန်းနဲ့ရတယ်268သိန်းနဲ့ရမှရှင့်ဒါလေးဆိုလေလေညာငါးကလက်ကျော်တယ်နော်268သိန်းဝင်လို့လားဝင်လို့လားကေပင်းနေကျမဟိုလေဟိုဟို SS လေးရိုက်ပြီးပို့ပေးပါနော် CV ကိုတစ်ချက်လာခဲ့ပေးပါနော်68ဖုန်းနံပါတ်လေးစာပေးပါဟုတ်မှာနာမည်လေးစာဖုန်းနံပါတ်လေးပါဒီက WhatsApp လားချက်ဟုတ်ဒါနဲ့ဒါလေးက WhatsApp လေးဒါလေးနဲ့ဒါလေးနဲ့ WhatsApp ဖြစ်ပါလေ WhatsApp ပါဒါလေးနဲ့ဒါလေးကပုထုလေး168တိ160ပါနော်ငကက်ကလေးက160ပါလော့ကက်ကလေးပြောပေးမယ်နော်လော့ကက်ကလေးက268ပါငကက်ကလေးကခဏလေးငကက်ကဒီမှာငကက်က168 ဒီက160နဲ့ရမယ်160ကိုမှ 10% ထပ်ချပေးဦးမယ်เนาะငကက်ကနှစ်ဖက်ကို3ရက်ဒီပါတယ်เนาะ3ရက်ဒီပါတယ်ဆွဲသီးကတော့5ရက်ဒီကျော်မယ်เนาะဟိုကကိုလံဘီယာမြရတဲ့ဒေါ်လာတွေနဲ့ဆိုတော့အားတက်နေလို့သိလားဒီဟာလေးလည်းအရင်လှတယ်ရှင်ဒါလေးဆိုရဲ220220ကိုမမဆောင်ရွက်လိုက်တယ်မှာ short ပေးဦးမှာပါ220ကိုမမဆောင်ရွက်လိုက်မှာ short လက်တော်ဝါရှိတယ်เนาะလက်တော်ဝါရှိတယ်ကြီးဒီကြီးကြီးအကဲကြီးเนาะဝိုင်းတာလည်းပြန်ချပါလိုက်ရတယ်220ကိုမမဆောင်ရွက်လိုက်မှာ short ဦးမှာပါဟုတ်ကဲ့ကြီးကြီးဒီအကဲကြီးကြီးပြပေးနေဒီအားလေးဆိုလို့ရှိရင်လည်း340ပါ။ဟိုဟာဒီဆိုင်မှာဒါတွေကဘယ်လိုပြောမလဲ။ရင်နိုးတွေအခုဘယ်လောက်လဲထွက်သွား။အော်မဟုတ်ရောင်းဆောင်ရောင်းဆောင်ဒါပဲ။ရောင်းဩပြင်းများလား။ပြင်းများပဲ။ဩရောင်းဆောင်ခဏရောင်းဆောင်တွေကရင်နိုးတွေကအထက900ကျော်။900ကျော်ပေါ့နော်။သူကနာမည်ကြီးရပေါ့။လက်စွပ်လော့ကက်ပရက်ဒါဆိုအမေ1000ကျော်ရောင်းပြီးပြီနော်။အဲ့ဟိုဟာလေးကြောက်ရောင်းဆောင်တစ်ခုလောက်ပြ။ဒါလေးကတော့အမပြင်းများတွေပြပေးနေရပေါ့နော်။ဒီအားလေးက340ပါ။ဒါလေးက340ပါသူတို့ဆိုင်မှာနာမည်ကြီးရအောင်ရအောင်ဆုံးဒါလေးနာမည်ကြီးရရှင်180ကျော်ပတ်ချလဲပဲရှိတယ်သူတို့ဆိုင်မှာဒါလေးတွေနာမည်ကြီးရဒါလေးတွေကအခုပေါင်းပါလား900လောက်ရှိတယ်နော်ထွက်အဲအခုပေါင်း900သူတို့ဆိုင်မှာဒါလေးတွေနာမည်ကြီးရဒါလေးတွေဆိုရင်64သိန်းပေါ့သိန်းကို64သိန်း64သိန်းကိုမှနိုင်ငယ်ထပ်လျှော့ပြောပြောမယ်ပေါ့နော်အဲ့ဒါလေးဟိုလိုက်ပြီးွားရင်တထေးတွေပြန်ကြည့်လို့ရအောင်မမဆောင်ဟိုပြပေးရနော်ပေးခဲ့တာဒီမှာမဟုတ်ဘူးဆောင်းအောင်ပြပေးနေရလေဒီဟာလေးကလည်းအရင်လှရရှင်ဒါလေးကလည်းအရင်လှရရှင်ဒါလေးကအရင်လှရဒါလေးဆိုလို့ရှိရင်ဟိုဟာပေါ့160ပေါ့နော်ဒါလေးဆိုရင်160ပါရှင်160ပါ160ပါရှင်
အော်ရှော့အောင်ပါနော်ရှော့အောင်ပါရှော့အောင်ပါကိုကစုံအောင်နည်းနည်းပြလိုက်တာလေလိုက်မချခင်မှာစုံအောင်ပြလိုက်တာအသေးလေးတွေလိုဂျင်းတဲ့လူတွေအတွက်လည်းရှိရနော်ဒီမှာအသေးလေးတွေဗဒမြားစစ်စစ်တွေဟိုအရင်သွေးတွေကတော့အပြင်မှာမြင်မှပဲသိမှာပေါ့အပြင်မှာမြင်မှပဲဒီဒါလေးဆိုရင်85သိန်းကိုရှော့အောင်ပါအပြင်မှာပိုလှတယ်နော်ဒီထဲမှာမပြချင်ဘူးဗဒမြားစစ်တွေဆိုတော့လေဗဒမြားချောင်းနားလေတဲ့လူပဲဒါသိမှာဆိုဒါလေးဆိုရင်103သိန်းပါရှင့်ဗဒမြားအကြောင်းပဲသိရလူကြတော့အပြင်မှာအဆင်ပြေရနော်ဗဒမြားဝယ်မဲ့သူတို့ကကြတော့လေအပြင်မှာအရန်လာရဒါလေးက103သိန်းပါရှော့အောင်မယ်နော်ဒါလေးယူမယ်ဆိုရှော့အောင်မယ်ရှင့်ဒါလေးယူမယ်ဆိုရှော့အောင်မယ်ညာလေးလည်းလာရဒါလေးဆိုလို့ရှင့်98သိန်းပါရှင့်ဒါလေးယူမယ်ဆို98သိန်းပါဒါလေးရရတရားဆောင်ရောင်းနေပြီဒီပေါ်ပါလေအများကြီးလားတရားကျော်ရောင်းနေလား50ကျော်ပါလေပြုံးကြီးရောင်းနေလား98သိန်းမှကြာမယ်နော်တော်တော်လေးဟုတ်သက်သာတယ်ဘာဖြစ်လို့ဆိုတော့ဒီမှာဂျက်စီကာမှာအကြောက်ရုံစုံနေလဲနာမည်ကြီးတယ်ဗရမယားလည်းနာမည်ကြီးရဲ့ပေါ့နော်အဲ့တော့မမဆောင်လို့ရဲ့ live ကိုခဏချခွင့်ပြုနော်ပြီးမှပြန်တက်လာမယ်ဟုတ်ဒါလေးယူမယ်ဆိုရင်112သိန်း122သိန်းမှရှင့်ဒါလေးယူမယ်ဆို122သိန်းပါဒါကတော့တကဘာလုံးမှာတယောက်ပဲရမယ်ဒါကိုဝိုင်းမူရင်အေးနော်တခါမှမတွေ့ဘူးခယူခယူဘတ်ပုံစံဒါကြတော့ဟိုလေတက်တက်122သိန်းပါဒါလေးယူမယ်ဆို122သိန်းပါအဲ့မှာဗျာညာအပြည့်ဘေးကခယူဘတ်ကစိမ့်အပြည့်ဒါလေးယူမယ်ဆို122သိန်းဖြစ်ပါတယ်ဒါလေးကတော့ကြောက်ရောင်ဆုံးလားချက်ကြောက်ရောင်ဆုံးဒါလေးက locket က35သိန်းနဲ့ nugget က28သိန်း shop ပြုံးမယ်နော်လိုချင်တဲ့လူရှိရင် shop ပြုံးမယ်ဒါလေးက locket က35သိန်းဆောင်ပြပေးလိုက်တာပစ္စည်းလေးဆောင်ပြပေးဒါလေးက locket ယူမယ်ဆိုလို့ရှိရင်35သိန်းဟိုဟာ nugget ယူမယ်ဆိုလို့ရှိရင်သိန်း30ပါရှင့်ဟုတ်ကဲ့ပါဒါလေးရတော့နီလာနီလာကဒါလေးယူမယ်ဆိုလို့ရှိရင်အဲဒါလေးယူမယ်ဆိုလို့ရှိရင်သိန်း60ပါဒါလေးယူမယ်ဆိုလို့ရှိရင်သိန်း60ပါရှော့အောင်မယ်ရှင်ဒါလေးယူမယ်ဆိုသိန်း60ပါရှော့အောင်မယ်နော်ဟိုချီတို့တွေကိုလိုချင်တဲ့အားလေးရှိလို့ရှိရင်ချီတစုတဝေးတဲ့ချီလို့ရအောင်ပြပေးရမမဆောင်ဒါဖြစ်ဆိုတော့ဒီဆိုင်မှာတော်တော်စုံလို့လေဒီဆိုင်မှာတော်တော်လေးကိုစုံလို့ပြပေးရဖြစ်ပါတယ်ဒါလေးရလဲခဏပြပြီးပြီးအရန်ချိုက်လို့ပြန်ပြဒါလေးအရန်ချိုက်လို့ပြန်ပြရပါဒါလေးဆိုရှင်103သိန်းပါဒါလေးမယ်ဆို103သိန်းပါရလာအဲ့တော့မမဆောင်မိုးရဲ့ live ကိုခဏလောက်ချခွင့်ပြုနော်ဟိုခရမ်းဆွဲတွေလည်းရှိရနော်ချစ်ခရမ်းဆွဲတွေအများကြီးပစ္စည်းတွေကတော့ပြလို့ကုန်မှာမဟုတ်ဘူးမမဆောင်ကခရမ်းဆွဲချိုက်တဲ့လူတွေအတွက်ပေါ့နော်ဒီမှာခရမ်းဆွဲကြီးလည်းအစုံရှိပါတယ်လို့ကိုကြိုက်နေတဲ့ဟာအကိတ်ဘန်းရှိသေးတယ်အကိတ်ဘန်းရှိရပေါ့နော်ကိုကြိုက်နေတဲ့ရအောင်ပြောလို့ရတယ်ခရမ်းဆွဲကြိုက်တဲ့လူတွေအတွက်ပြပြပါခရမ်းဆွဲကြိုက်တဲ့လူတွေအတွက်ပြပြဒါလေးဆိုလုံးဝအကိတ်ဟာတိုင်းခရမ်းဆွဲကြိုက်တဲ့လူတွေအတွက်ပြပြခရမ်းဆွဲကြီးလည်းအများကြီးရှိရပေါ့နော်အဲ့ဒါဒိုင်းနေလိုက်တယ်နော်အဲ့တော့မမဆောင်ဖြောင်းပြန်ပြပြီးမယ်ဒီတိုင်းပဲပြပြီးရောမမဆောင်တို့ live ကိုခဏချခွင့်ပြုပေါ့နော်ဒီမှာဖြောင်းပြန်ပြပြီးမှမယ်ယတနာတွေရှိတာကိုပြပြီးမယ်နော်ဒီမှာခရမ်းဆွဲတွေဒါတွေဆိုလို့ရှိရင်ခရမ်းဆွဲတွေပါဒါလေးတွေဆိုရှင်ကိုနှစ်သက်ရအောင်စိန်ရည်သွေးပြည့်မိကြအောင်အမခံပါလေရှင်အယောင်ဘယ်လောက်လဲချင်စိန်တယ်ဆိုရင် 3% 8% တောက်တယ်ဆိုရင် 5% 10% ပါဟုတ်ပါလေဟုတ်ဒီမှာပါအဲ့တော့မမဆောင်တစ်ချက်ပြပြီးမယ်နော်ဒီမှာဒီမှာကစင်ရည်သွေးပြည့်မိကြအောင်အမခံပါလေရှင်အရင်လှတဲ့ဟာတွေကိုပြရသေးဘူးအရင်လှပါလေရှင်ကိုနှစ်သက်ရယူလို့ရအောင်ဒီဟာနာမည်ကြီးရပါဒီဟာနာမည်ရမ်းကြီးရဒီဂျက်စီကာမှာဒါလေးကအခု900လောက်ထွက်သွားတယ်ပေါ့နော်လို့ချင်းယူလို့ရအောင်မမဆောင်တော့ပြပေးရကဲနှုတ်ဆက်လိုက်အောင်မနော်ကဲတတာဘိုင်းမိုင်ဒုတိယတစ်ပိုင်းပြန်တက်လာတတာဘိုင်းမိုင်အားလုံးအဘွား I love you all